ကသစ္စာသမုဒိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာနိရောဓသစ္စာနိရောဓသစ္စာဆိုတော့တေကူတေရကောက်တော့နိဗ္ဗာန်ရဤနိဗ္ဗာန်ခေါ်ဤဟုတ်ပါလားမှန်ပါတယ်ဆရာအဲ့ဒါသစ္စာဆိုလို့ရှိရင်တေကူနားလေတာဒုက္ခသစ္စာဆိုရင်မလို့ဣဇ္ဇတကန္နာအမြဲတည်းဖြစ်ပေါ်နေတော့ခန္ဓာကောင်းခန္ဓာ၅ပါးကိုခေါ်ဤသမုဒိယသစ္စာလို့ဆိုရင်ဘဝအတိတ်ဖြစ်စင်တဲ့လူကျင်တဲ့ဆိုရက်ဘဝတဏှာပြီးပြီးတော့လောဘစိတ်တိတ်ကိုခေါ်ဤနိရောဓသစ္စာလို့ဆိုရင်နိဗ္ဗာန်ကိုခေါ်ဤမဂ္ဂသစ္စာဆိုရင်မဂ္ဂပိရိကု၈ပါးကိုခေါ်ဤဒါလေးဒီမှတ်စီဘင်းကဒုက္ခသစ္စာနဲ့သမုဒိယသစ္စာကတော့တန်ត្រာထဲမှာတဝဲလေလေနဲ့အကြောင်းခံလိုက်အကျိုးဖြစ်လိုက်အကြောင်းခံလိုက်အကျိုးဖြစ်လိုက်အဲဒီလိုအကြောင်းအကျိုးတရားနှစ်ပါးပြည့်ဆက်ဆက်ပြီးလေပုံပြသွားအခုနိရောဓသစ္စာနဲ့မဂ္ဂသစ္စာနှစ်ပါးကြတော့ဒီလိုမဟုတ်နိရောဓသစ္စာဆိုတာတဏှိဒုက္ခနိတိဒုက္ခဆယ်ပါးသောမိဒီလုံးဝပြင်းပြင်းလို့ဤသဘောရှိဆင်းရဲခတ်သိမ့်ဒီလုံးဝပြင်းပြင်းလို့ချမ်းသာမှုသဘောရှိဒါတဏ္ဍိဒုက္ခတိတိဒုက္ခတဲ့အေးရချမ်းသာခြင်းမြေရချမ်းသာခြင်းဘယ်လိုလဲဆိုတော့နိဗ္ဗာန်တတ်ကြီးတဲ့အဲ့ဒါအကျိုးတရားကြီးနော်မှန်ပါတယ်ဗျာဒါနိရောဓသစ္စာအကျိုးသစ္စာအဲ့ဒီလိုမွန်မြတ်သောဆင်းရဲမဖြစ်ချမ်းသာတဲ့ဖြစ်သောနိဗ္ဗာန်တတ်ကြီးရောက်ချင်ရခြင်းရဲ့တဲ့မဂ္ဂင်တေကို၈ပါးပြီးတော့မဂ္ဂသစ္စာကိုပွားများအထုတ်အလုံးလုံးကြဟုတ်ကဲ့မှန်ပါရဲ့ဆရာအဲ့ဒီမဂ္ဂသစ္စာခေါ်ထားတဲ့မဂ္ဂင်တေကု၈ပါးကိုပွားများအထုအလုံးလုံးတော့နိဗ္ဗာန်တတ်ရောက်ကြနိဗ္ဗာန်ရောက်နိဗ္ဗာန်ရောက်တော့ဆင်းရဲတွေအကုန်ပျောက်ဒီကာမတောက်တော့ပြီးချမ်းသာတယ်ခေါ်တယ်နော်မှန်ပါရဲ့ဆရာဒါနိဗ္ဗာန်တတ်ဟာအမှန်တမ်းမြတ်တဲ့တတ်ကြီးမို့လို့ဒီတတ်ကြီးကိုပြသွားတဲ့သဘောကဒါကြောင့်၎င်းနိဗ္ဗာန်တတ်ခေါ်ထားတဲ့နိရောဓသစ္စာတရားကြီးຍາກະໂດດະມໍຫະຫູປີເສດຕະມີໂລພິນມີມີປ່ຽນຊິວິນນອງເອີມາຊ້າງໃຫຍ່ອີສວາລຸ້ມຍະວາພິດໂຕນૈດຣະນະກະອເນແຕຄິດນໍມາມາແລ້ວຊາດາຕິດສະອະນິຍາພິນອເນລີເຈປຍາບໍນૈບັນກຸນປຸດດີທົ່ວລາໂລມະຍິມະຕົ້ນຫນັນຫມູອິມະນາມຍາປຸປະຍະນະຕູປຍາບໍດາກະຕິດສະອະເນມາປຍາແດລີເຈဒါနိဒရဏတအနေဝေသူမတိကနှောင်ရည်တွင်းကဝင်းလုံးကျွတ်ချင်းလွတ်ချင်းဝင်းလုံးကျွတ်ချင်းလွတ်ချင်းပြီးတော့နိဒရဏတအနေရှိတယ်နိဗ္ဗာန်တကြီးနော်မှန်ပါရဲ့ဆရာဆင်းရဲခတ်သိမ်းချုပ်ငင်းကျင်းกว่าစိတ်မြေကေသောဝိရိကတအနေဒါပါလို့ဆင်းရဲတွေလုံးဝကင်းစိတ်သွားတယ်တဲ့ဆင်းရဲမှန်ကြားမရအတ္တမမကြားရတော့နော်မှန်ပါလေဆရာနိဗ္ဗာန်တရားရောက်သောပုဂ္ဂိုလ်များသည်နိဗ္ဗာန်မျက်မှောက်ပြုသောပုဂ္ဂိုလ်များသည်ဆင်းရဲခြင်းမြူညမတွေ့ရမကြုံရမကြားရချမ်းသာဖြစ်တဲ့ဟုတ်မှန်ပါလေဆရာဒါကြောင့်ဝိရိကတ္တအနေခတိသောဆင်းရဲတွေမှာကင်းစိတ်သွားသောကြောင့်ဝိရိကတ္တအနေရှိတယ်အဲဒါနိရောဓသစ္စာရဲ့အနေ၄ချက်လေးကြီးပြသွားဖို့ပြီးတော့မှအဇင်ကတ္တအနေကာအဟာရစိတ်ဓာတ်ဥဒုကြောင်းလေးခုတို့မပြုတ်မပြင်းမစီရင်အပ်သောအတ္တကတ္တအနေနိဗ္ဗာန်ရောက်ပြီဆိုမှပြန်အတ္တကတ္တတက်ကြီးခေါ်အတ္တကတ္တဓာအတ္တကတ္တဆိုတော့ဘာလဲမှတ်အမှန်ကကံစိတ်ဥဒုအဟာရဒီဥသောအကြောင်းတရား၄ပါးနဲ့ပြုပြင်ပေးကြမလို့တော့ဘူးလှုပ်ပေးကြမလို့တော့ဘူးတဲ့ဒါကြောင့်အတ္တကတ္တအနေခေါ်နော်မှန်ပါရဲ့ဆရာတို့တဏ္ဍာရင်းဖြစ်နေတဲ့စိတ်စေတသိက်ရုပ်ခေါ်ထားသောတဏှိခန္ဓာ၅ပါးခေါ်ထားသောတဏှိအာရဏစေတမခေါ်ထားသောတဏှိဓာတ်တစ်စိတ်၅ပါးခေါ်ထားသောစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးတော့ဒါပရမခေါ်တယ်ကွာသင်္ကတပရမပါဆရာဒီသင်္ကတပရမနော်မှန်ပါရဲ့ဆရာဒါမိမိတို့32ဘုံအတွင်းမှာအမြဲတည်းဖြစ်ပေါ်နေသောသိစေတသိက်ရုပ်လို့ခေါ်ထားသောပရမတရား၃ပါး။ဒီနေ့ဒီပရမတရား၃ပါးကိုယုံနာ၅ပါး။
တဏှိဒီယုံနာနှပါကိုခန္ဓာ၅ပါးတဏှိထိုယုံနာနှပါကိုပဲအာရဏဆန္ဒပါတဏှိထိုယုံနာနှပါကိုပဲဓာတ္တိဆေရှိပါဒုလမောလာမှန်ပါလေဆရာဒီချာကြည့်လားအဲ့ဒီတရားတွေကဒီချာကြည့်တော့စိုးစိုးကပြောထားတဲ့စိတ်စေတသိက်ယုံနိဗ္ဗာန်ဆိုတဲ့လေးရာသောပရမတ္တတရားတွေကစိတ်စေတသိက်ယုံဆိုတဲ့ပရမတ်မဟုတ်လားမှန်ပါလေဆရာအဲ့ဒီပရမတ္တရား၃ပါးဟာတဲ့တန္တရာတွင်တရားတွေကိုဘုံဘုံမှာအတွင်ဖြစ်နေတဲ့တရားတွေတန္တရာတွင်မှာဖြစ်နေတဲ့တရားတွေအဲ့ဒီတရားတွေကြတော့ပရမတ်တော့ဟုတ်ပါရဲ့သင်ရှားရှိတာလည်းဟုတ်ပါရဲ့မှန်ပါရဲ့မကောင်းပြန်မြတ်တယ်ဆိုတာဟုတ်ပါရဲ့ဒါပေမဲ့လို့ဒီပရမတ်တရား၃ပါးကတော့ကံစိတ်ဥရအာဟာရဒီဥတော့အကြောင်းတရား၄ပါးနဲ့အမြဲတည်းပြုပြင်ပေးမှဖြစ်တဲ့တရားတွေတဲ့ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ကံနဲ့လုပ်ပြရတယ်စိတ်နဲ့လုပ်ပြရတယ်ဥရနဲ့လုပ်ပြရတယ်အာဟာရနဲ့လုပ်ပြရတယ်အကေတန္တိအဲ့ဒီလှုပ်ပေးတဲ့ကံစိတ်ဥရအာရဆိုတဲ့အကြောင်းလေးပါတဘာဘာလှုပ်မပေးပဲချွေးင်းပြည့်စည်သွားလားဆိုပြည့်ကြရောတဲ့ဟုတ်လားမှန်ပါလေဆရာဒါကြောင့်ကံပြည့်သွားတော့ခံနိုင်သေးလားမခံနိုင်ပါဘူးဆရာအဲသေရင်ကံကုန်တယ်လို့သူတို့ဆိုကြတယ်နော်မှန်ပါလေဆရာအဲမသေခြင်းကံဖြစ်လို့တဲ့ဟုတ်ကဲ့လားမှန်ပါလေဆရာဒါကြောင့်ဥပဒ္ဓမကကုသိုလ်ကံဆိုတာတချို့များတတ်နိုင်တတ်နိုင်တယ်လို့ပေါ့လေမတတ်နိုင်လူများတော့အကျိုးစားနိုင်ပါဘူးအားထုတ်နိုင်ပါဘူးအပြေလွှာဆရာဖူရစာရေးတောင်ရေးဝူရေးနေထိုင်ရေးဆရာရပူကြတော့သတိကိုမရဘူးတချို့တော့တော်တော်လေးတောင်းတော့တင်းတင်းရှိတဲ့ပုဂ္ဂိုလ်စုတချို့လည်းတော်တော်နာမည်ကြီးတဲ့သရောသမရောကြီးတွေတချို့ကလည်းတော်တော်နာမည်ကြီးတဲ့အထက်တန်းကြတဲ့ညမလှလာတဲ့တထေးစကြွယ်စုတဲ့ပုဂ္ဂိုလ်တွေသူတို့တွေကြတော့အဲဒီကံကံဆက်ဆက်ပြီးဗာပြုလို့လည်းဆိုတော့လုပ်ပုံလုံးနေကြီးအေးပဲဆရာပါလို့ပဲမွေးနေ့အထိမ်းမှအနေအချင်းကုသိုလ်ကောင်းမှုပြုရဲပြုလားပြုပါလေဆရာမွေးနေ့မွေးလာမွေးရဲမွေးနေ့အထိမ်းမှအားဖြင့်ကုသိုလ်ကောင်းမှုပြုကြတယ်ပြုလားပြုပါလေဆရာအဲ့ဒါဘာလို့ဒါလဲဆိုတော့ဒီလဒီနှစ်ဒီလဒီရက်ဒီနေ့မှငါမွေးလာတယ်တဲ့ကန့်ကူကဒီနေ့ဒီရက်မှလာအကျိုးပေးတဲ့ကံတဲ့ခွန်နေရှိတဲ့အနေကဒီနေ့လာပြီးတော့မွေးဖွားခြင်းကဒီနေ့မှာငါ့ကူကိုအထောက်ပံ့ပေးလို့ဒီနေ့ငါလူ့ဘဝလာရဟုတ်ကဲ့လားမှန်ပါလေဆရာအဲ့ဒီနေလေးအစွဲပြုပြီးတော့အဲ့ဒီမွေးလာမွေးရဲ့မွေးနေရောက်ပြီးဆိုမှဖြင့်ကုသိုလ်ကောင်းမှုထပ်ပြီးတော့ပြုကြမွေးနေအထိတ်မှကုသိုလ်ပွဲတွေဆင်နွှဲရဒါဟုတ်ကလည်းမေးပြန်ကြည့်ဥပထမကကုသိုလ်ခေါ်နော်မှန်ပါလေဆရာမိမိငကိုရှင်ရဲ့ကုသိုလ်ကအားပေးလာလို့တဲ့အားသေးလာတော့နောက်ခတ်ပြီးတော့ဖြည့်ဆွတ်ပြီးတဲ့ကုသိုလ်ခေါ်တယ်။တမီးအားဖြင့်ထောက်ပံ့ပေးတဲ့ကုသိုလ်ခေါ်ရဲ။နော်။မှန်ပါလေဆရာ။အိမ်ညာရိုင်းလာတော့ဘယ်နဲ့လောက်ရ။ရှင်းပြရအောင်။ဩ။ဘယ်တော့များကြိုက်တယ်လို့။အာလို့လို့မေးမှန်းမှုဘူး။ဒါတော့သူပြီးတယ်ခေါ်ဒီကောင်။ဒါဟုတ်ကြောင်မောင်လေးမြို့ကတော့အိမ်မှာကြားကန်တဲ့အိမ်လေတဲမရှိဘဲဟုတ်ကဟောင်းလာဖြည့်ဆောက်ကြဘူးကနော်။မှန်ပါလေဆရာ။တော့တော့ခုရဲ့လား။ရောက်ပါရဲ့ရောက်တော့တော့များတချို့အိမ်ညာရိုင်းရိုင်းနေလို့ကြားရတယ်ကန်တာမြင်မှုရမြင်မှုပါရဲ့အမလီဟဲ့အဲ့ဒါလူကျင်လို့ကြားကန်တယ်ကြားကန်တယ်နော်အိမ်ဦးတော့ကြားကန်တယ်လူတော့တင်ငယ်ကွန်သွားဟဲ့ပန်းပန်ဘောဟာဘုဒ္ဓတာတုံးလေးရဲ့လူတော့ပန်းပန်တယ်အိမ်ဦးတော့ကြားကန်တယ်နားလေလားနားလေပါလူဦးတော့ပန်းပန်အိမ်ဦးတော့ကြားကန်တဲ့ဒါဥပထမကအထောက်ပံ့ပေးတယ်နော်မှန်ပါလေဆရာအိမ်ဦးတော့ရင်းလဲလာတော့ကြားကန်ပြရဦးလားကန်ပြရပါလေဆရာကန်ပြီးတော့ပြိုးတော့မယ်ဥစ္စာမပြိုးဘူးပေါ့ပြိုးပါဘူးဆရာဒီလိုပါပဲဒါဥပထမကကုသိုလ်ခေါ်သူသူငငလူကလည်းဒီဒီ၎င်းပါပဲလို့ကိုယ်မှတော်တော်တတ်သွားနိုင်တဲ့ပုဂ္ဂိုလ်ကြတော့ဗရိယငါမှနေ့9နေ့ရှိတဲ့အ ਨੇ ကလ7လရှိတဲ့အ ਨੇ ကဒီလနဲ့ဒီနေ့လာမွေးတာလုံးကတော့အတိတ်ဘဝကပြစ်ချလိုက်တဲ့ကံကဒီလဒီရက်မှာဒီနေ့လာအကျိုးပေးတာကိုဟုတ်လားမှန်ပါလေဆရာအဲ့ဒီလဒီနေ့ဒီရက်ကိုပဲထပ်ပြီးတော့ကုသိုလ်အထောက်အပံ့ပေးဦးမှာပဲဆိုတဲ့အနေအားဖြင့်မွေးနေ့မွေးနေ့မွေးလမွေးရညာဆွံ့ကျွေးကြရဲလူကြတန်းကြရဲကုသိုလ်ကောင်းမှုပြုကြရဲတော်တော်သမတော်ကြီးတွေကြတော့မွေးနေ့အထိတ်မှပွဲကြီးတွေလုပ်ကြရဲနားလဲလားနားလဲပါအဲ့ဒါလက်ရှိကံကနည်းနည်းယူရင်းလာတော့လက်ကြံနေလာတာပေါ့ကွာသူလူသားနော်မှန်ပါလေဆရာလက်ကြံနေလာတနည်းအားဖြင့်ပြိမာကြောက်တာပေါ့ကွာသူတို့မဟုတ်လားမှန်ပါလေဆရာနေပဲနီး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 လာတော့အဲရုပ်တရားမသေးပါသေးနဲ့ဆိုတဲ့အနေအားဖြင့်လက်ကြံကံနေတာကိုဖြည့်ပြီးမ
အထောက်ပံ့ပြီးတဲ့ဥပါဌာမကကုသိုလ်ပြုတယ်လို့သူခေါ်နော်မှန်ပါတယ်ဗျာအဲ့ဒါဒေသကြီးဒါဖြင့်ကံနဲ့လှုပ်လို့ပြရတယ်မဟုတ်လားလှုပ်လို့ပြရပါလားဒီယုံနာမှာခန္ဓာ၅ပါးဆိုတဲ့တရားတွေကံနဲ့လှုပ်ပြရတယ်မဟုတ်လားမှန်ပါတယ်ဗျာတခါလာပြန်ပြီးစိတ်နဲ့စိတ်ကိုကြည်ရင်လည်းမွေးမြူကြဟုတ်လားမှန်ပါတယ်ဗျာစိတ်ဆင်းရည်ဒီဆိုမှပြအများကြီးစိတ်ဆင်းရည်တော့အသက်ရှည်သေးရဲ့လားမရှိပါဘူးမရှိဘူးစိတ်ကလေးကလည်းလှုပ်ပြရသေးတယ်တဲ့ဒီခန္ဓာငါးပါးအသက်ရှင်ပါစေဆိုတဲ့အကြောင်းစိတ်ကလေးကြည်လင်ထားပြီးမွေးကြဒါရောတချို့ညာပဲနဲ့အစိုးရကပျော်ပျော်နေပါပြီတဲ့နေခဲ့တယ်ဟာလူမိုက်ပြောတာနားရလားနားပျော်ပျော်နေပြီခဲ့သူမသိစင်တာတစ်ခုသည်သူပြောမှုကလည်းကောင်းချင်မှကောင်းတာဟုတ်ကောနော်မှန်ပါလေဆရာပြောပြောနေသေးခဲ့တဲ့စိတ်ပြူတော့ဘာဖြစ်လဲဘာဖြစ်လဲကိုနုပါဩစိတ်ပြူတော့ကိုနုနော်မှန်ပါလေဒီတချို့လည်းစိတ်ချတော့ငိုကြအဲ့ဒါစိတ်ဒဇယုတ်ခေါ်ကံဇယုတ်လည်းခုနပြောသလိုကံဇယုတ်ကလေးတွေကာမသမုဋ္ဌာန်ဆိုတဲ့တရားလေးတွေအားနဲ့လာတော့ဥပါဒံကကံလေးတွေလှုပ်ပြီးစိတ်လည်းဒီမှာစိတ်တသမုဋ္ဌာန်စိတ်ကြောင့်ဖြစ်ပေါ်တဲ့တရားလေးတွေကအားနဲ့လာတော့စိတ်ကိုကြည်လင်နေထားတာမှန်ရှင်းနော်မှန်ပါလေဆရာအကယ်တမ်းဒီစိတ်ဓာတ်အငယ်တွေဆင်းရဲနေမယ်ဆိုသူပုဂ္ဂိုလ်အသက်မရှင်ဘူးတဲ့ရှင်နေပါအောင်လားမရှင်နိုင်ပါဘူးဗျာအေးကာစိတ်ဥရုကလည်းဥရုသဗ္ဗာဖြစ်မှာတဲ့အလွန်ပူလို့တဲ့နေရာမှာနေလို့ရှင်အသက်ရှင်နေကြအကြောင်းရှိရလားမရှိပါဘူးဗျာမရှိဘူးအေးလို့တဲ့နေရာမှာနေတော့ကောမရှိပါဘူးဗျာမရှိနိုင်ဘူးတဲ့ဒါဥရုသဗ္ဗာညှက်တာတဲ့နေရာများရှာပြီးတော့ကိုယ်ကိုယ်ကိုချမ်းသာနေကြထိုင်ကြနော်မှန်ပါလေဆရာဒါရဲ့ဥရုကလည်းလှုပ်ပြရမှာမဟုတ်လားကွာလှုပ်ပြရပါလေအကယ်တမ်းဒီဥရုဖောက်ပြန်လာပြီဆိုမှပဲဒီယုတ်ကြီးခံသေးသလားဟာမခံနိုင်ပါဘူးဆရာခံမှုဒါရောက်ဒီယုတ်ကြီးမခံခံအောင်ဥရုနဲ့ပြုရင်ပေးရတယ်အာဟာရအာဟာရကြလည်း၎င်းကြီးတိုင်းပဲလေအာဟာရဒီယုတ်ကြီးအဆက်ဆက်အချင်းအသိအသိဖြစ်ပါစေဆိုတဲ့အနေအချင်းဩဇာတများများရှိတဲ့အစာအာဟာရသုံးစားပေးရသာတော့ပြည့်နော်မှန်ပါတော့ဆရာသာတော့ပြည့်တော့ဒီယောက်ကအသေးအသေးထက်ကတက်ကဖြစ်တော့အားမယူကြဘူးအားရှိပါလေဆရာအကေတန်ဒီဒီလိုဩဇာတခေါင်းပါတဲ့အစာရည်စာတဏိအာဟာရကိုမသုံးစားပဲနေလို့ရှိရင်ဒီယောက်ကမပြစ်ဘူးလားပြတ်သွားမှာပါဩဒါဖြင့်အာဟာရနဲ့လုတ်ပြရတာပေါ့မှန်ပါတော့ဆရာဒါကံနဲ့လုတ်ပြရတယ်စိတ်နဲ့လုတ်ပြရတယ်ဥရုနဲ့လုတ်ပြရတယ်အာဟာရနဲ့လုတ်ပြရတယ်ဒီလိုကံစိတ်ဥရုအာဟာရဒီတော့အကြောင်းတရား၄ချက်နဲ့အမြဲတည်းဆက်ကလုတ်ပြီးနေလို့ဒီခန္ဓာငါးပါးတည်ပြီးတော့တရားကြီးကအသက်ရှင်နေကြတယ်နော်မှန်ပါလေဆရာအဲ့ဒီလေးချက်တလုံးမလုပ်ခွဲဇုံရထိုင်ရင်ရှင်းပါမလားမရှင်းနိုင်ပါဘူးဆရာရုပ်ပြက်ပြက်ကြောတဲ့နားလေလားနားလေပါဒါကြောင့်ဒီစိတ်စိတ်တိတ်ယုတ်ပရမတရား၃ပါးတဏိဒုဏ္ဏ၂ပါးတဏိခန္ဓာငါးပါးတဏိအာရဏဓာတ်၁၈ပါးဆိုတဲ့တရားစုဟာဒီပရမတရားပရမတ်တော်မှန်ရဲ့သင်္ကတပရမတ်ကြီးဟုတ်ကဲ့မှန်ပါလေဆရာသင်္ကတဆိုတာဗမာလိုပြန်တော့ပါကျန်တော့ဩဖောင်စည်းရင်ငါဆိုတာနေမယ်ပြုတ်လုတ်ပေးရလို့သင်္ကတပရမတ်ပါပြောနေဥစ္စာသင်္ကတပရမတ်သင်္ကတဆိုတာဘာလဲပြုတ်ပြင်ပေးရအေးပြုတ်ပြင်ပေးရနားလဲလားနားလဲပါဘာလေးနဲ့ပြုတ်ပြင်ပေးရခန်းစိတ်ဥရုဟာနဲ့ပြုတ်ပြင်ပေးရဒါနဲ့မင်းနားလဲလားနားလဲပါနားလဲတယ်မေးလို့ဘာလို့မရတော့တကယ်နားလဲလားတကယ်နားလဲပါသိစေတဲ့ရုပ်စရပရမတရားသုံးပါတော့ဗာပရမခေါ်တယ်သင်္ကတပရမပါဘာလို့သူသင်္ကတပရမခေါ်ပြည့်ရှင်ရှင်ပေးရလို့ပါဩပြည့်ရှင်ရှင်ပေးရလို့ဘာရင်းနဲ့ပြည့်ရှင်ရှင်ပေးရတော့ကံစိတ်ဥရုအာဟာရနဲ့ပြည့်ရှင်ရှင်ဩကံစိတ်ဥရုအာဟာရဆိုတဲ့အကြောင်းတရား၄ပါးနဲ့အမြဲတည်းပြည့်ရှင်ပေးရတယ်လားမှန်ပါတယ်ဆရာနိဗ္ဗာန်တတိကြတော့ဗာပရမခေါ်တော့အသင်္ကတပရမပါဆရာဩအသင်္ကတပရမသူ့ကြတာဘာလို့အသင်္ကတပရမခေါ်မပြည့်ရှင်မရှင်ရတော့ပါဆရာဘာနဲ့မပြည့်ရှင်မရှင်ရတော့ကံစိတ်ဥရုအာဟာရကာသိဥရဟာရဒီပါအကြောင်းလေးပါနဲ့မပြုတ်ပြင်မရှင်းရဘူးလားမှန်ပါတယ်ဆရာလုံးချင်မလို့ဘောမလို့ပါဘူးဆရာဩဒီလူကနော်မှန်ပါတယ်ဆရာကိုသဘေရှင်းတာနဲ့ရှင်းပါဗောဗျာနော်အသင်္ကတပရမမှန်ပြီလားမှန်ပြီပါဘူးဒါရက်စိတ်စစ်တွေရုပ်နိဗ္ဗာန်လို့ဆရာတော်ပြကုရမက်က၄ပါးလုံးပရမတရားလို့ဟောဘူးလားဟောပါတယ်ဆရာဟောတာဟောတယ်ပရမချင်းပြည့်ရဲ့လားမတူပါဘူးဆရာဟေးသေချာကြည့်နော်တမာရီလည်းကောင်းတာကိုယ်ပဲညာလေးတွေနဲ့လည်းဝေဖန်ကြစဉ်းစားကြနောင်နာပြမယ်နိဗ္ဗာန်တကြီးကြတော့ဝိလေကြောင့်ပါဖြစ်မှာဆိုလို့ဒီကနေပြီးတော့စပြီးတော့အကျမ်းပြင်းလေးနဲ့တို့လမ်းခင်းခင်းပေးပြီနော်မှန်ပါလေဆရာနည်းနည်းနားရင်ပါမှုရှိပါစေနားလေးနည်းနည်းပွင့်လာပါစေမျက်လုံးလေးနည်းနည်းကျဲပါစေဆိုတဲ့အနေအချင်းတွေးလုံးစာလုံးလေးငါပြောနေတာစိတ်စေတဲ့ရုပ်နိဗ္ဗာန်လို့တကယ်ထင်ရှားရှိတော့မဖောင်းပြမြတ်တော့ပရမတ္တတရား၄ပါးလို့ကိုရောင်းရဟောထားတဲ့အ ਨੇ ကသိစေတဲ့ရုပ်ဆိုတဲ့ပရမတရား၃ပါးကိုတော့သင်္ကတပရမနိဗ္ဗာန်ဓာတ်ကြီးကိုတော့အသင်္ကတပရမ
ဟောဒီနေသင်္ကတနဲ့အသင်္ကတခွဲသွားတာမထူးရဲနဲ့ခွဲပါမလားမခွဲပါဘူးဗျာသိစေတဲ့ရုပ်နဲ့သာနိဗ္ဗာန်နဲ့သာတူးနေမယ်ဆိုခွဲကြလူသေးသလားမလိုပါဘူးဗျာအခုတော့ခွဲသွားတယ်မဟုတ်လားခွဲသွားပါလေဗျာသင်္ကတပရမနဲ့အသင်္ကတပရမအဲ့ဒါကြီးအမြင့်ကိုကတောက်တဲ့တောက်တဲ့နဲ့မြည်နေပါရင်ဘာလဲလို့မေးစရာမရှိဘူးနော်မှန်ပါလေဗျာသင်္ကတပရမသည်ကံစိတ်ဥရအာရတိသောအကြောင်းတရား၄ပါးနဲ့အမြဲတည်းပြုပြင်ပေးနေရ၏ပြုတိုင်းဖြစ်ပြုပြင်ပေးတိုင်းဖြစ်တယ်မပြုမပြင်ပြဲဟုတ်ကဲ့လားမှန်ပါလေဆရာဒါကြောင့်သင်္ကတပရမနိဗ္ဗာန်တကြီးကြတော့အသင်္ကတပရမဘာလို့မပြုပြင်ရတော့ဘူးဘာလို့မပြုပြင်ရတော့ကာစိတ်ဥရဟာရတိသောအကြောင်းတရား၄ပါးနဲ့မပြုပြင်ရတော့ဘူးနားလေလားနားလေပါအဲ့လိုမပြုပြင်ရတော့ဘူးဆိုတော့အဆုံးအစမရှိပြောတတ်တဲ့လူကြတော့ဘာဘယ်ပြုပြင်ရတော့နိဗ္ဗာန်ဆိုတော့ဘာရှိကြီးပဲသူတို့လာအောင်ပါကောနော်မှန်ပါလေဆရာဒီနိဗ္ဗာန်ဆိုတော့ဘာရှိကြီးတော့ဝါရကတော်တော်လေးပြန်နာပြီးတော့အဲ့ဒီနေရာမှာအမှားကြီးတစ်ချက်ဆိုတာမှတ်တာနော်သန္တရာမျက်စိလည်းမပြောက်တဲ့အထက်မှာလူလည်းပဲအဓိကချက်ကြီးဆိုတာမှတ်တယ်နိဗ္ဗာန်ကိုတိတိကျကျမတွေးဆတတ်သောပုဂ္ဂိုလ်များနိဗ္ဗာန်ကိုနိဗ္ဗာန်ရဲ့သဘာဝကိုတိတိကျကျမမြင်တတ်သောပုဂ္ဂိုလ်များဘယ်နဲ့ဤမှာနိဗ္ဗာန်အာရုံပြုလို့ဖြစ်မှာမဟုတ်ဘူးနော်မှန်ပါလေဆရာအမှန်အရေးကြီးတယ်ပြီးတော့လည်းနိဗ္ဗာန်ကိုဘာမှမရှိပါဘူးခါဘာမှမဖြစ်ပါဘူးအမှန်အရှိတယ်မရှိဘူးဖြစ်တယ်မရှိဘူးခန္ဓာကံစုပ်ချုပ်သွားတာတန်နိဗ္ဗာန်ပဲချုပ်ချင်းသဘောလေးကနိဗ္ဗာန်ပဲကိုယ်ပဲဘာမှမရှိဘူးအဲ့ဒီလိုဆိုတော့နိဗ္ဗာန်နှစ်ပြားမှမတောင်စဉ်းစားထားတဲ့အသိမျိုးခေါ်တယ်ဟုတ်ကဲ့လားမှန်ပါလေဆရာနိဗ္ဗာန်နှစ်ပြားမှမတောင်စဉ်းစားထားတဲ့အသိဉာဏ်မျိုးခေါ်တယ်နိဗ္ဗာန်ကဒီစဉ်းစားမျိုးနဲ့စဉ်းစားရတာမဟုတ်ဘယ်လိုစဉ်းစားရလဲငါးပါးပေါက်မယ်ဘာဖြစ်လို့နိဗ္ဗာန်ကိုယ်ကအစဉ်တည်းကဂုံရဘုရားဂုံတရားဂုံသံဃာဂုံဗုဒ္ဓဂုဏအာသိတိယဓမ္မဂုဏအာသိတိယသံဃာဂုဏအာသိတိယနိဗ္ဗာန်ဂုဏအာသိတိယဟောဟုတ်ကဲ့မှန်ပါရဲ့ဆရာအာသိတိယဂုံမဟုတ်လားဂုံပါရဲ့ဆရာအေးအဲ့ဒီလိုကြံစီအောင်ပြောလို့ချင်းမလို့မကုန်နိုင်တော့အာသိတိယဂုံနဲ့ပြည့်စုံတော်မူသောနိဗ္ဗာန်တတ်ကြီးနှစ်ပြားမတအောင်ဘာမှတန်ဖိုးမရှိလေလိုမိကိုလိုပဲဘာမှမရှိဘူးလို့ပြောရင်အဲ့ဒါနိဗ္ဗာန်ကိုပြင်မာရရောက်နော်မှန်ပါလေဆရာအမှန်တရားကြောက်ကြောင်းတော့သာမင်းညမောင်းပြီကြောင်းလေဒုံများကတပတ်တပတ်ရှင်းပါကြီးလင်းပါကြီးဆိုပြီးတော့သီးခံပြီးတော့အပင်မခံခံပြီးတော့သင်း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 ပေးနေတာဟေးလွယ်တယ်လည်းမမှတ်ကြနဲ့နိဗ္ဗာန်လောက်မှတန်ဖိုးမရှိတဲ့စိတ်စိတ်တည်းရုပ်စုတဲ့သဘောတရားလေးတောင်ပရမတ်မြောင်မနေသင်ယူရနော်မှန်ပါလေဆရာအဲ့စိတ်စိတ်တည်းရုပ်စုတဲ့ပရမတ်တရားတဲ့သိမ့်နံကလေးမယုံမတွက်နဲ့အောင်အစာပေါင်းများစွာတာကျင်နေတာမျက်ချင်နဲ့မျက်တဲ့နိဗ္ဗာန်တက်ကြီးလွယ်လင်းနေကူနဲ့သိလိမ့်မယ်ဆိုတဲ့စကားများမယုံမှနဲ့အတော်ကြီးကိုလေ့လာကြည့်ရအောင်နော်မှန်ပါလေဆရာအတော်ကြီးလေ့လာနိုင်မှစီးဘူးနိုင်မှဝူရဝါရလေးမြင်ရအောင်ဩနိဗ္ဗာန်တက်ကြီးကဒီထက်အောင်မြတ်ပါပဲဒီထက်အောင်တန်ဖိုးရှိပါဒီထက်အောင်ဂုံအားဖြင့်မြင့်ပါပဲဒီလိုရည်စမ်းမိတယ်နော်မှန်ပါလေဆရာတအားတူလို့မြင်ကောင်းတာမဟုတ်ဘူးဒီလေသာဉာဏ်နဲ့ပုထုဇဉ်တို့သဘာဝဘယ်တော့မှမြင်ကောင်းအရိယာများမှကုသဖူးဉာဏ်မဲ့ဉာဏ်နဲ့ပိစုကနာဉာဏ်နဲ့အဲ့ဒီလိုဉာဏ်မျိုးနဲ့မြင်ကောင်းသိကောင်းတဲ့နိဗ္ဗာန်တက်ကြီးခေါ်တယ်နော်မှန်ပါလေဆရာအမှန်တမှန်မြတ်တဲ့တရားဒါကြောင့်ခုသေးချာကြည့်နိဗ္ဗာန်ကိုတေကိုတေသာအနေအချင်းကောက်ထားသောနိရောဓသစ္စာမှာအနေလေးချက်ပေါ်ထွက်လာမှုလေးတွေသေချာကြည့်သာဒါတော့အာဟောဇာကောင်းတဲ့ပထမဆုံးအ ਨੇ ကဘာနဲ့နိဒရဏထနိဒရဏကအနေပါဗမာလူပြောတော့ဘာလို့တူတူအင်းညာပါဗျာကိတ္တလွတ်တဲ့အနေဘုရားဟုတ်ကလားမှန်ပါလေဆရာဒုတိယအနေကဘာနဲ့တော့ဝိကတ္တဝိကတ္တအနေပါဗျာဗမာလူပြောတော့ဘာလို့သတ္တဘာလို့မိရင်ညာဟာဟဲ့ကင်းစိတ်ကင်းစိတ်တူတူပြောတော့မှဆိုတော့ကင်းစိတ်ချင်းအနေကင်းစိတ်ချင်းအနေပါဗျာဟုတ်ကလားမှန်ပါလေဆရာတတိယအသင်္ကတတအနေကဘာလို့အပြုပြင်မစင်ရတဲ့နေရာပါအေးဟုတ်ပြီမပြုပြင်မစင်ရတဲ့နေနော်မှန်ပါလေဆရာသရုတ်ထအမတတအနေကဘာလို့မသိရပါဘူးအေးမသိရမသိတဲ့သဘောနော်မှန်ပါလေဆရာမသိတဲ့အနေဟောတာအဲ့မနာအာဟောဇာကောင်းတော့လူချင်းစိတ်ကလေးတွေလည်းရှိကြသမှလို့နိဗ္ဗာန်တည်းဒီဘက်လောက်ထိမှတ်တဲ့တရားကြီးလည်းဆိုတော့သိချာကြည့်အခုတော့နိဗ္ဗာန်လူချင်းတယ်ဆိုတာဝါစာကမာရီပါငါတော့ကြုံလူတရား90နဲ့ကုရောနိဗ္ဗာန်လူကျင်တယ်ပြောတာအလကားကြောင့်အလေတတသဘောဖျားပြန်တော်မူတော့နိုင်ငံကျော်ဦးမြတ်တာဝီဦးမြတ်ကုရောကြီးဟောသွားတာငါမှတ်မိသေးတ
ိုးတော့သွားမနာပါဘူးတရှင်ပြောလို့ကြာနိဗ္ဗာန်လိုချင်တယ်လိုချင်တယ်ဆိုတာတောင်းရုံလိုချင်လို့ရပါမလားတကားတေထောင်းမေးရဘူးกว่าတဲ့နိဗ္ဗာန်လိုချင်လုံးတော့မရနိုင်လို့ရေအဆင်သေးတာစိတ်စားသေးတာဒွေးကြချသေးတာကိုကိုကိုတဏှာနဲ့ပြည့်သေးတာဘယ်နှယောက်ကြဘူးကြောင်းကြဘူးအေးမတ္တမတ္တသာဝီဥညာဟောတာငါကတော့သဘောကျလိုက်နိဗ္ဗာန်လိုခြင်းဆိုတာလူလူချင်းလိုခြင်းတော့လိုခြင်းနာတော့လိုခြင်းလာမှရတယ်တဲ့နာမှန်ပါတယ်ဆရာလူလူချင်းလိုခြင်းနာတော့လိုခြင်းမှရတယ်တဲ့လူလူချင်းလိုခြင်းနာကြတော့မရရင်စိတ်စားသေးတာနဲ့ကံတော်ကြီးရဲ့ခုံချသေးတာနဲ့ဘောကျူချသေးတာနဲ့တဏှာနဲ့ပြည့်သေးတာနဲ့သိဘူးလားသိပါတယ်ဆရာအဲအဲ့ဒါကြီးအဲ့ဒါကြီးငါတော်တော်သဘောကျလိုက်ပါတယ်ဟောနိုင်ငံတော်သာဝီဥညာကိုရောကြီးဟောသွားကြတယ်လို့ဟုတ်လဲဟုတ်တာပဲလို့တို့လူလူနိဗ္ဗာန်လို့ခြင်းနေဆိုတာကစိတ်စားလို့နေလားရစားလို့ရပုံတော့မှန်ပါတယ်ဗျာပေါ်ပေါ်ကျတော့တို့ရော်ကြီးဟိုကဝိจิตတန်းကြီးအင်းနိဗ္ဗာန်သာပြီးကျော်ဟောသည်နိဗ္ဗာန်သာပြီးကျော်ဟောသည်စာရှိလို့ဆိုလေရရှေ့အချပြီးလို့ဆိုလေရစေရနာလေးကပါဦးတို့ရော်ကြီးလေးဖြစ်နေရောအဲ့ဒါအပြစ်တော့မတင်ပါဘူးဘာလို့လဲဆိုတော့နိဗ္ဗာန်ကလည်းပဲတို့ရော်ကြီးအပြောကများတယ်ဟုတ်လားမှန်ပါတယ်ဗျာတော်ကြီးရောကြီးပြောတဲ့ပုဂ္ဂိုလ်ကများတယ်တဲ့ဘယ်နဲ့ပြောလေလိုမျိုးကိုလိုပဲလို့ပြောကြတော့လူချင်းတဲ့လူကမရှိဘူးပြောမဟုတ်လားမှန်ပါတယ်ဆရာအဲခုနကငါပြောတဲ့နိဗ္ဗာန်ဂုံကြီးကအသိဉာဏ်ဂုံနဲ့ပြထားတော့အသိဉာဏ်ဂုံဆိုတာကြံစီလို့အာဩလို့ချင်းမှုလို့မကုံတဲ့ဂုံနော်မှန်ပါတယ်ဆရာအဲ့ဒီဂုံကြီးနဲ့ပြကြတဲ့နိဗ္ဗာန်ဓာတ်ကိုလေလိုမျိုးကိုလိုပဲဆိုတော့နှစ်ပြားမှမတန်ဖြစ်ရောမဟုတ်လားမှန်ပါတယ်ဆရာအဲဒီတော့တော်ကြီးအပြောဟောဒီများတော့ဘယ်နဲ့ဖြစ်ကြားတယ်လူတွေကလည်းတော်ကြီးရောကြီးဖြစ်ကုန်ရောကုန်မလားကုန်ပါတယ်ဆရာအေးဒါကြောင့်နိဗ္ဗာန်ဆိုတော့ဒီလိုမဟုတ်ဘူးတဲ့ဒီလိုမယူဆနဲ့တဲ့ဒါကြောင့်ဒုညာပြန့်လေရနိဗ္ဗာန်မှာဒီတကသစ္စာနဲ့16ကျက်ထည့်ကြတော့ဟောဒီနိဗ္ဗာန်တရားအနည်းလေးကျက်ပေါ်ထွက်လာနော်မှန်ပါတယ်ဆရာထောက်ခံချက်ဒီထောက်ခံချက်ဒီသေးကြကြီးဒါကြောင့်နိဗ္ဗာန်တကြီးရောက်သွားတဲ့ပုဂ္ဂိုလ်နိဗ္ဗာန်ချင်းကတဲ့ပုဂ္ဂိုလ်များကြတော့ပရမအစ်စ်ကြီးပဲတဲ့ဒီလိုပဲတဲ့ယုတ်ပရမနံပရမပဲဒါပြီးတဲ့ဒီဘက်ကယုတ်နံမျိုးမဟုတ်ဘူးတဲ့ဟိုကြတော့ဒါပြီးလို့ဟိုကြတော့ကံစိဥရအာရာတိတော့အကြောင်းလေးချက်နဲ့လုတ်ပေးကြမလို့တော့ဘူးမထူးလားကိုထူးပါရဲ့ဗျာဒီလိုထူးတာအဇိလိယကုံနဲ့လိုက်တော့ပေါ်ဟာနော်မှန်ပါတယ်ဗျာဒီဘက်ကတရားလိုပဲဟိုလည်းပဲယုတ်ပဲနံပဲဒီပရမမျိုးပဲကံစိဥရအာရာဆိုတဲ့အကြောင်းလေးချက်နဲ့ဟိုနဲ့လုတ်ပေးရတာပဲဆိုရင်ဟိုမှာအပြေကြောက်ကင်းမှာမလားမကင်းပါဘူးဗျာဘာသူဒီလိုနဲ့အသိတရားကုံနဲ့ပြောကြလူသေးသလားမလို့ပါဘူးကြာလူပါဘူးခုတော့ဒီလိုမှမဟုတ်ပဲအမတန်ထူးမြတ်တဲ့ခုံရှိတဲ့နိဗ္ဗာန်တတ်ကြီးတရားကြီးနေရာမှာ၃နံပါတ်နဲ့ကအတ္တကတ္တနဲ့ကာအာဟာရစိတ်တဟုတ်သူကြောင်းလေးခုတို့မပြုတ်မပြင်းမစင်ရသောအတ္တကတ္တအနဲ့ခုံများရောက်သွားရင်လေဘယ်တော့တန်ဖို့ရှိလဲဆယ်တစ်ပါးတော့မိတယ်လေငေးဒုက္ခဆိုတာလဲညှူညက်ရှာမရနော်မှန်ပါတယ်ဆရာအေးသဘောညင်းသဘောခြံလာလိုက်တာဘာဖြစ်လို့ခြံလာခြံလာမှာပေါ့အဖြစ်အပျက်ဆိုတဲ့သဘောတရားမရှိပဲနော်မှန်ပါတယ်ဆရာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တစ်ဖြစ်တည်းဖြစ်ဘာလို့လဲတစ်ဖြစ်တည်းဖြစ်တစ်ဖြစ်တည်းပြက်နေတာကိုပြက်တော့လည်းပြန်ဖြစ်အောင်လုပ်ရကြတော့ဘာသူမဟုတ်လားမှန်ပါတယ်ဆရာသံဃာတော်တရားဒီလိုနေတာဟုတ်ကပြက်ပြီးပြဲသွားပေါ့ပြက်သွားပြန်တော့ဒီတိုင်းဒီလာမနေဘူးနောက်ဖြစ်အောင်ထပ်လုပ်ရပြန်ဖြစ်ပြန်ပေါ့ပြစ်ပြီးပြက်ပြန်ပေါ့ပြက်ပြီးနောက်ထပ်ပြီးတော့ဖြစ်အောင်လုပ်ရကြသူတို့မေဘူးလားမှန်ပါတယ်ဆရာဟောဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဘယ်တော့ဆိုဘယ်တော့ဆိုအဲ့ဒီလိုနေတဲ့တရားဘယ်တော့ကြောက်เสียကောင်းတဲ့တရားလဲဆိုတော့စဉ်းစားကြည့်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဆိုတဲ့သဘောကအမှန်ကတော့လုံးဝကုန်ခန်းသွားတယ်ကြောက်သွားတယ်ပြက်သွားတယ်နောက်ထပ်ပြီးတော့ဒီတရားမျိုးဖြစ်ပေါ်လာတယ်လို့ဘယ်တော့မှမရှိအမှန်ကတော့အဲ့ဒီအစ်စ်ကလာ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 ဖြစ်တဲ့တရားတွေနော်မှန်ပါတယ်ဆရာဒါကြောင့်သံသရာတွင်းတရားမှာအဲ့ဒီလိုအမြဲတစေအဖြစ်အပျက်နဲ့ဆက်ဆံနေတဲ့တရားတွေမို့လို့တပြေတည်းပြေနေတဲ့တရားကိုနော်မှန်ပါတယ်ဆရာတပြေတည်းပြေနေတယ်တပြေတည်းပြေနေဆိုတော့ကြောက်ဘူးလားကြောက်ပါရဲ့ပြေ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 ဒီလိုမို့လားမှန်ပါတယ်ဆရာတွေ့ကြည့်လေးဟုတ်လားမဟုတ်လားလို့အပြေစားနဲ့တွေ့တွေ့အစိတ်စားနဲ့တွေ့တွေ့အစိတ်စားနဲ့တွေ့လိုက်တော့ဒီယုံနာခန္ဓာဆိုတာဥပ္ပတိပင်ပြင်ကြသေးပါ့မလားသေပါပါလေဆရာဥပ္ပတိပင်ပြေရဥပ္ပတိပင်ဥပ္ပတိပင်ဥပ္ပတိပင်ဆိုတော့သေပြီးသေနေလောက်ွယ်မှန်ပါတယ်ဆရာအဲ့ဒါအစိတ်ကအကျဲစမ်းတဲ့ကြီးစမ်းွယ်
ဘဝအတိဖြစ်လာရင်တခါပြေးလိုက်သူမဟုတ်လားမှန်ပါတယ်ဆရာဘဝအတိဖြစ်လာရင်တခါပြေးလိုက်ဘဝအတိဖြစ်လိုက်တခါပြေးလိုက်ပြေးလို့ဆုံးရလားမဆုံးပါဘူးဘယ်တော့မဆုံးဒီအဲ့ဒါလို့နေတဲ့သံဃာတော်တရားကိုနော်မှန်ပါတယ်ဆရာနိဗ္ဗာန်တရားကြီးကသူမဟုတ်ဘူးတဲ့အတိလဲပြအတိလဲရလုံးဝမသိကြကြတဲ့ကံစိတ်ဥရအာရတိဘာအကြောင်းပြလေးပါပြုပြင်စင်စရာမလိုတော့ကြောင့်အတ္တကတ္တတတ်ခေါ်နော်မှန်ပါတယ်ဆရာတော့အတ္တကတ္တမြတ်လာစွာသောနိဗ္ဗာန်ရှိပြီကြီးတို့ငါတို့တို့ရောက်ရပါလို့ဂုံလုံးပထနာသူပြုကြကုန်ဟုတ်လားဟောပါလေလူပဲခေါ်ကြတာပဲအဲ့ဒါအတ္တကတ္တနိဗ္ဗာန်ရှိပြီမြတ်တို့ဒီလိုသာဟောတယ်နိဗ္ဗာန်တော်မေးပြန်တော့အဲ့ဒါခေါ်တဲ့ပုဂ္ဂိုလ်ကြီးကိုယ်တိုင်ကနေလိုမျိုးကိုဖြစ်ပြန်ဟာနော်မှန်ပါရဲ့ဆရာဒါကြောင့်သုံးနံပါတ်အနည်းကအတ္တကတ္တအနည်းခိုင်လုံးပုံလေးအကယ်တည်းနိဗ္ဗာန်ဘာမှမရှိဘူးဆိုလို့ရှိရင်အဋ္ဌင်္ဂတ္တပြုပြင်စရာမလိုဘူးဆိုတဲ့အဋ္ဌင်္ဂတ္တတက်ပြီးပါကြီးဟောကြလူလေးလားမလိုပါဘူးဆရာမလိုပါဘူးပြီးတော့မှ၄နံပါတ်နဲ့ဟော၄နံပါတ်နဲ့ကျတော့အမတ္တတ္တနော်မှန်ပါတယ်ဆရာအမတ္တတ္တအမတ္တတ္တဆိုတော့ဒါကောမသိရပါဘူးဟောမသိတဲ့အနေနော်မှန်ပါတယ်ဆရာနိဗ္ဗာန်ရောက်ရင်သိသေးလားမသိတော့ပါဘူးဆရာသိချင်းကင်းရနော်မှန်ပါတယ်ဆရာနေချင်းကင်းတဲ့နိဗ္ဗာန်ဓာတ်တဲ့မှတ်ကြတော့မသိချင်းလို့ရှိရင်နိဗ္ဗာန်ရောက်ကျူးစားကြနိဗ္ဗာန်ကြဘယ်တော့မသိဘူးမသိချင်းလို့ရှိရင်နိဗ္ဗာန်ရောက်ကျူးစားကြဆိုတော့ချို့လည်းကြောက်နိဗ္ဗာန်တော့ဘွားချင်းနော်မှန်ပါတယ်ဆရာဘာလို့လဲဆိုတော့ခုဖြစ်ပေါ်နေတဲ့ဒါရီရောမယားရီရောသမီးရီရောရှင်မျိုးညာတိရောတတုံတတကြီးကမပါပဲဘူးကွာဒါရီပါခေါ်ကြနေဘူးကွာနော်မှန်ပါတယ်ဆရာအခုအညုံအတိုက်လိုက်ကြောင်းရင်ရွှေ့ကြည့်တယ်ဌာနရှိဒါတတ်တော်ရဲ့တန်ရောစီကဒီလိုနေတယ်နေဘူးလားနေပါလေဆရာဒီလိုနေတယ်ပြင်းမခေါ်လို့တော့မလွှဲတာလို့မဆောင်တော့လို့ခွဲသွားလိုက်ကြတာလို့ဒီရွှေဒီမျိုးနဲ့ဒီအတိုက်အုံနဲ့ဘယ်တော့မှမခွဲကျင်ဘေးဟုတ်လားမဟုတ်လားမှန်ပါလေဆရာဟုတ်ကဲ့လားဟုတ်ပါလေဆရာဘယ်တော့မှမခွဲကျင်ဆိုတာမှတ်ဘဝတန်ရောစီနေတဲ့ခင်တွဲနေဒီတော့နိဗ္ဗာန်ရောက်လို့ရှိရင်ပြင်းချင်းကင်းသွားရောဆိုပြီးတော့လိုက်ခင်မှုကသွားကျင်မှုဘာဖြစ်လို့အဲ့ဒါနေနဲ့ခွဲရမှာတဲဆုပ်နော်မှန်ပါရဲ့ဆရာခွဲရမှုရဲ့အဲ့ဒါဘောတာရွေးစင်နေခင်တွဲမှုတွေတေချာစဉ်းစားကြည့်တော့ကိုယ်မှာအမြဲတည်းတည်တယ်ပြီးနေတဲ့ဒုက္ခမကြရှင်မျိုးညာတိတစ်လိုက်တစ်ညုံနဲ့မခွဲကျင်တဲ့စိတ်ဓာတ်ပဲဒီတိုင်းဘာမှမသိတောင်ရှိကအလောင်းတရားတကယ်ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်ကြီးကြတော့ကိုလူယုံတာဝူကနော်မှန်ပါရဲ့ဆရာဘယ်မိဘယ်ဖဘယ်သားမယားဘယ်ကြီးကိုမောင်နှမဘယ်ပါကြီးပါကြီးဦးကြီးဦးလေးဘယ်မိတ်ဆွေတင်ကဘယ်ရက်ွက်တူနေမှာဂိဝန္တာအလွတ်ယုံနော်မှန်ပါရဲ့ဆရာအလွတ်ယုံတယ်အဲ့ဒါဗာလဲဆိုတော့နိဗ္ဗာန်တကြီးရဲ့အရေးအယောင်လေးတွေအနုမာနအပြည့်မြတ်မဆာသိတဲ့အသိညာပေါ်လာဘူးကွာနော်မှန်ပါရဲ့ဆရာနိဗ္ဗာန်ရောက်မှအေးမှာပဲနှုတ်မိုးရင်တော့ကွယ်ဘဝအဆက်ဆက်မှာငိုလို့ပြီးတဲ့ပြီးမဲ့ဘဝလေရှားပြတံခိုးတဲ့ငူရတဲ့ဘဝမျိုးကြီးနော်မှန်ပါရဲ့ဆရာရေပေါက်ကြီးငယ်ကြရည်ကြီးတို့တန်တိအမကြီးဆက်မြာကိုရောမြောင်းခေါ်သွားတာဘယ်တော့ကြောက်ကြအောင်ဂျုံနေရအကြောင်းတော်မရှိသန္တနာရှိလျားဖို့ပေါ့ကွယ်တန်တိအမကြီးကလည်းပဲရှင်မင်းကသူ့သဘုံရနှိမ်နှင်းလို့အောင်မြင်လာတော့တန်တိအမကြီးဆူပေးမဲ့ငါစီစဉ်ခုနှစ်ရက်ယူပြီးတော့လို့ရှင်မင်းစီစဉ်ပေးလို့ပေါ့နော်မှန်ပါရဲ့ဆရာရှင်မင်းစီစဉ်ပြီးတော့ရှင်မင်းစီစဉ်တက်ပြီးခန်းစားကြအမျိုးမျိုးဘုံဘုံစုံစုံလင်လင်ပေါ့ရှင်မင်းခန်းစားတဲ့စီစဉ်မှန်တယ်ဗျငါကုန်ခန်းစားမယ်ဆိုတော့ခန်းစားလိုက်တာနောက်ဆုံးခုနှစ်ရက်မြောက်ဒီနေ့တော့နောက်ဆုံးနေပဲရှင်မင်းရာထူးကငါကြတော့မှာပဲဒီနေ့တော့မိုင်ကိုလှုပ်ပြဲလိုက်မှာပဲဆိုပြီးတော့တန်တတိအမကလည်းပဲတော်တော်တောက်ကြဘူးကွာနော်မှန်ပါတယ်ဆရာနေမလေးညောင်လေးပေါက်တတ်တယ်အဲ့ဒီနေ့ကျတော့ကလေးကကြည့်ပြီးနံပါတ်1ဆိုတဲ့အကောင့်ဆုံးအပြာခိုင်းသူကလည်းပြောက်လိုက်တာလူမမသိလူမမသိဖြစ်ကာယေဒီကလည်းကောင်းပြီဆိုတဲ့ကာယေဒီနာမည်ကျော်ကာယေဒီစိတ်တုံးစိတ်ကူးကလည်းပဲလို့တုံးဆိုတော့ခဏိတော်တန်တတိအမရှင်မင်းကြီးရှင်မင်းလက်တိကြီးငါချော်ပြီးပြရမှာတဲ့ခါရိုက်တယ်မတူအောင်တမူထူးကြပြီးတော့အကာကောင်းငါကျူးစားရင်သူ့တော်လက်တော်တွေငါအများကြီးရမယ်လို့ညှိုးချတယ်ဒါကြောင့်ဒီနေ့တော့ကိုကိုကြီးငါနှွဲကတိတ်ငါဒါကြောင့်ဒီနေ့ကိုယ်ကိုယ်ကြီးငါနှွဲကတိတ်ငါညွတ်ခံနဲ့ကတဲ့အခါပြော့ရောပြောင်းပြောင်းရှိရည်ဆိုပြီးတော့ငါဝင်းချော့ရင်ကျော်မတင်အောင်အစာမစားဘူး
ကကြည်ဒီမှာလည်းအစာမစားပဲနော်မှန်ပါလေဆရာအချိန်တန်းတော့ကပါရောအချိန်တန်းတော့ကတော့ကိုင်းတဲ့အစာကမရှိမရှိတဲ့ရုပ်တရက်ကနေသန္တတိအမတ်ကလည်းခေါ်တော့ကြည့်ကြည့်တိတ်ပြီးတော့သဘောကျနော်မှန်ပါလေဆရာရက်တော့မကဘူးတော်တော့ကိုကကြည်ဒီအပေါ်မှာခံရခြင်းဖြစ်ပြီးတော့ခင်တွဲနေကောင်းလိုက်တာကောင်းလိုက်တဲ့အကဘေးလူဟဲ့ရက်ွက်မျက်နှာဘေးလူဟဲ့သူရပြောတဲ့အသာအနေထားဘယ်လိုလဲတာဏိတိမကလည်းတော်တော်ကြီးကိုအာရုံစူးစမ်းနေတဲ့အချက်တဲ့ဟိုကလည်းပဲဝင်းတဲ့အစားကမရှိကြတော့ရုပ်တဲ့လေစင်းလုံးဖြတ်ပြီးတော့ရုပ်လေးကျူကြကြပြီးပေးချပါအောင်နော်မှန်ပါလေဆရာပေးချတော့မှသူ့ဒီမှာပေးတူပါပြီးကြောက်တယ်သူနဲ့လည်းဘာဆိုင်မဲနဲ့အဲ့ဒါခါကတဲ့အကြိမ်တွေမှကြည့်ရင်ပြိတူပါပြီးကြောက်လိုက်တာမခေနိုင်မရှိနိုင်ဖြစ်လို့ညာကအိမ်နေမဲ့ပညာရှိအမတ်တရားဘုရားထံခေါ်သွားဒီလိုဒီလိုရမတော်ဘူးဘုရားထံရောက်အောင်ဒီဘူးပြောက်ကောင်းရေလို့ဘုရားထံခေါ်သွားဘုရားထံခေါ်သွားတော့ရှင်မြင်လက်သန္တတိအမှဘုရားထံရောက်ဘုရားထံရောက်တော့ဘုရားကမေးသန္တတိမှာဘာဖြစ်လို့တုန်းဘာဖြစ်လို့ငိုတော့ညိတ်မာနပါအင်းနဲ့ဆွဲလန့်နေတဲ့ကကြည်ဒီမှာရုပ်ရည်ချောင်းတွေကားပြည့်စိတ်အောက်တယ်မရုပ်လေးကျိုးပြန်ဆုံးဆုံးသွားတာမြင်ရတဲ့အတွက်ပရိဒီဝါပြီးတောက်လို့ပါဗျာငိုရဘုရားပြန်ဟောတယ်ဂျုံနေကြအကြောင်းရှိစီးစားတဏှတိယမတဲ့နဲ့မှအဲ့ဒီမင်းသမီးပြေလို့ငိုရတဲ့အချိန်ပေါင်းဘယ်လောက်များတယ်ဆိုတာတွေ့ကြည့်စမ်းနဲ့ဒီမင်းသမီးပြေလို့ဘွားပေါင်းများစွာငိုချင်းကြောင့်ကြရတဲ့မြေကူကသမုတ်တရား၄ဆင့်ကနေပြီးတယ်တဲ့စီးစားနောက်မှန်ပါလေဆရာဒီမိမရဲ့အတွက်ငူရာမာသိဘူးသူ့အတွက်တင်ပြောတာမများဘူးလားညာဒီပြည့်မိမရဲ့အတွက်ပါထည့်ရခဲ့ခဲ့ရကြီးဆိုတာကြားနော်မှန်ပါလေဆရာဟုတ်ကဲ့လားမှန်ပါလေဆရာသန္တနာတော့ရှည်လျားတကူကွာရှည်လျားဘူးလားရှည်လျားပါသန္တနာကြီးတို့လောက်တော့ကြောက်ွယ်ကောင်းရှည်လျားတဲ့ဘဝမျိုးကိုဒါကြောင့်တဘဝဖြစ်လိုက်ရင်ပြေးလိုက်ရင်တဘဝဖြစ်လိုက်ရင်ပြေးလိုက်ရင်တဘဝဖြစ်လိုက်ရင်ပြေးလိုက်ရင်ဘယ်တော့မှအသေးပြောက်ဘယ်တော့မှအသေးမရောက်ဟေးတို့လောက်တော့ကြောက်ချင်ကောင်းတဲ့ဘဝဆိုဘဝမျိုးကနေကျွတ်လွတ်ပြီးတော့နိဗ္ဗာန်ရောက်တော့သိပြီလားမသိတော့မသိဘူးတဲ့နော်မှန်ပါလေဆရာအေးမအိုလဲမအိုမနာလဲမနာမသိလဲမသိဘူးဟုတ်ကဲ့လားမှန်ပါလေဆရာဒါကြောင့်မအိုရမနာရမသိရဖြစ်သောအတင်္ဂတတညက်လှစွာသောနိဗ္ဗာန်ရှိကြည်ကြီးတဲ့နိဗ္ဗာန်ရှိကြည်ကြီးတို့အဟောလဲများပါလေအပြောလဲများပါဒါပြီးတဲ့ရှိကြည်ကြီးဆိုတဲ့ရာဇယုတ်ကတော့ပေါ်မထုတ်တဲ့ပုဂ္ဂိုလ်ကများ။နိဗ္ဗာန်ရှည်ပြီဆိုရင်ရှည်ပြီကြီးပေါ်အောင်ထုတ်ပြရ။နော်။မှန်ပါလေဆရာ။ယုတ်ဒီယုတ်တန်တဲ့ကွာချက်ချန်နန်။နိဗ္ဗာန်ဆိုတာဘုံနဲ့ဘိမာနဲ့တကယ်ရှိတယ်။ပုဂ္ဂိုလ်တရားပြတကယ်ရှိတယ်။နိဗ္ဗာန်စားနေတဲ့ပုဂ္ဂိုလ်ကြီးရှိတယ်။ဒီလိုလားမဟုတ်လား။မှန်ပါလေဆရာ။အဲဒီလိုလာမှဒါမှလည်းအားကြလာမှာဟူကွာ။အခုတော့ဒီလိုမဟုတ်ဘူးဒီလိုမျိုးလို့ဆိုတော့ဘလူးမမရောက်ခင်ဘူး။ဒါရောက်ဒီနေ့သေးချာကြီးသရုပ်ဓာတ်လေးနံပါတ်အနဲ့ကြတော့နိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်များဟာအမှန်ကတော့နိဗ္ဗာန်ဆိုတာပရမတ်ပဲတဲ့စိတ်တည်းတည်းရုပ်နိဗ္ဗာန်လေးရံတော့ပရမတ်တရားချပြတဲ့ပရမတ်ပဲတခြားတာဟုတ်ပါပရမတ်တပဲဒါလေအဲ့ဒီနိဗ္ဗာန်တရားဆိုတာပရမတ်ကြီးကဘယ်လိုနေတယ်လို့မေးကြကြည့်နိဗ္ဗာန်လဲရုပ်ဓာတ်နန္တပါပဲတဲ့ရုပ်ပရမတ်နံပရမတ်ပဲနော်မှန်ပါလေဆရာဒါလေဒီဘက်ကရုပ်နံဆိုတဲ့စိတ်စေတသိက်ယုတ်ကြီးဆိုပရမတရား၃ပါးနဲ့ဘာတူထူးရဲ့ဒီကစိတ်စေတသိက်ယုတ်ဆိုတဲ့ပရမ၃ပါးကြတော့သောသောကပြောသလိုကံစိတ်ဥရအဟာရတိဥရအကြောင်းလေးချက်နဲ့အငြဲတစီပြုခြင်းပြမဖြစ်တဲ့တနည်းအားဖြင့်ဥပတ်ထီပင်လို့ခဏိကမရဏအားဖြင့်အငြဲတစီပြည့်နေတဲ့တရားတွေဟုတ်လားမှန်ပါလေဆရာအငြဲတစီခဏိကအနေအားဖြင့်ပြည့်နေတဲ့တရားတွေအငြဲတစီသမှုတိမရဏအနေအားဖြင့်ပြည့်နေတဲ့တရားတွေနိဗ္ဗာန်တောင်ကြီးဖြစ်လာတဲ့အခါကျတော့ခဏိကမရဏဥပတ်ခြေရင်းဆိုတဲ့အသေးအချင်းနဲ့မသေးဘူးတဲ့။နော်မှန်ပါလေဆရာ။သမှုရိမရဏအနေအချင်းနဲ့မသေးဘူးတဲ့။လုံးလုံးမသေးတဲ့နိဗ္ဗာန်ဓာတ်တဲ့။ဟုတ်ကဲ့လား။မှန်ပါလေဆရာ။ဒါကြောင့်အဲ့ဒီနေရာမှာတို့ပြည်စရောဘုရားအနေယောဇနာထားတာတခြားတော့ဒီလိုတော့ပါမှာမဟုတ်ဘူး။ဒါပြည့်ပညာလေးသိရကြလေးပတ်တာပါ။အမတ္တနာအမတ္တယုတ်အမတ္တနာဆိုတော့ပါကောမသေးတဲ့နာမှာအေးဟုတ်အမတ္တရုပ်တော့မသေးတဲ့ရုပ်ပါဩဒီလိုလာတယ်ကွာနော်မှန်ပါလားဆရာရုပ်လုံးပေါ်တယ်ဒီလိုဘော
အမတ္တနာအမတ္တယုတ်မချုပ်မပြောက်မဖောက်မပြန်မြဲမှန်တည်နေမတရားဖြစ်သောအမတ္တအနေဟုတ်ကလားမှန်ပါတယ်ဆရာဒီကောင်ဦးကသိရမှာနော်ကမတ္တနာအမတ္တယုတ်မချုပ်မပြောက်မဖောက်မပြန်မြဲမှန်ဒီနေမတရားဖြစ်သောအမတ္တနဲ့၎င်းအမတ္တနာအမတ္တယုတ်မချုပ်မပြောက်မဖောက်မပြန်မြဲမှန်ဒီနေမတရားဖြစ်သောအမတ္တနဲ့၎င်းအမတ္တနာအမတ္တယုတ်မချုပ်မပြောက်မဖောက်မပြန်မြဲမှန်တည်နေမတရားဖြစ်သောအမတ္တအနေ၎င်းလေးချက်နော်မှန်ပါလားဆရာအမတ္တအနေတဲ့မတည်ဘူးတဲ့ဟုတ်ကလားမှန်ပါလားဆရာအဲ့ဒီမှာသွားဖြစ်တဲ့ရုပ်တို့နာမ်တို့ဆိုတဲ့နိဗ္ဗာန်တတ်ကြတော့နာမ်ကြီးတဲ့အမတ္တနာမ်လို့သူတို့ခေါ်တယ်ရုပ်ကြီးတဲ့အမတ္တယုံဟုတ်ကဲ့မှန်ပါလားဆရာဒါကြောင့်အမတ္တနံတရားနဲ့အမတ္တယုတ်တရားဒီယုတ်တရားနံတရားနှစ်ပါးကအမတ္တယုတ်အမတ္တနံဆိုရဲမသေးတဲ့ယုတ်နဲ့မသေးတဲ့နံဆိုတော့သိရင်သဘောတည်းရှိသေးတယ်မရှိပါဘူးဥက္ကခြေရင်းဆိုတော့ဥပ္ပဆွန်ပင်ဆွန်ရှိသေးသလားမရှိပါဘူးမရှိပါဘူးအဲ့ဒါဟာအတ္တနောမတိနဲ့ဒီသရောဘုရားကအတ္တနောမတိသူ့အလိုနဲ့သူရောစနာထားတာပဲလို့ဒီလိုလည်းပြောရင်ပြောမှာဒါမဲ့လို့တို့ဣတိဥပါဠိတော်ကနိဗ္ဗာန်အပရိယေထုတ်လာတော့အနိတ္တနာနိပါပင်းစအနိတ္တနာနိပါပင်းစတန်တံအမတံပဏိကင်းစဒီဝိစခေမတနေခေယဣစရိယင်းစအဘုဒ္ဓဆယ်နှစ်ထုတ်သွားအနိတ္တနာပုတ္တဇဉ်တို့မမြင်ကောင်းအရိယပုဂ္ဂိုလ်တို့ကမြင်ကောင်းပြီဖြစ်ပုတ္တဇဉ်တို့မမြင်ကောင်းသောအနိတ္တနာခေါ်တဲ့နိဗ္ဗာန်နိပါပင်းစသန္တရာကိုချက်တွင်တတ်သောတဏ္ဍမနာဒိဋ္ဌိကြီးသောပပ္ပဇာတရားသုံးပါမရှိသောနိဗ္ဗာန်။တန်တန်ဆယ်တပါးသောမိတို့လုံးဝကင်းကျင်းသည့်ဖြင့်ငြိမ်းအေးသောနိဗ္ဗာန်။အမတ္တံတည်ခြင်းသဘောတရားလုံးဝမရှိသောအမတ္တနိဗ္ဗာန်။ဒီဝံဒေဃခသိဉာဏ်ဒဂါရီငြိမ်းသည့်ဖြင့်အေးခြင်းတည်းဟုသောသီဝဂုံရှိသောနိဗ္ဗာန်။တဏ္ဍခေယတဏ္ဍိကုံခန်းအဖြစ်သောနိဗ္ဗာန်ဣစရိယလက်ပြဖွဲ့တိအံကြီးမကုံနေသောနိဗ္ဗာန်အဘုဒ္ဓမဖြစ်ဘူးမြဲထူးကဲစွာတကြိမ်တကာဖြစ်ပေါ်လာသောနိဗ္ဗာန်နိဗ္ဗာန်ဆယ်နဲ့ဣတိပါဠိတော်ထုတ်ပြီးတော့ပြထားတဲ့အ내နော်မှန်ပါလေဆရာအဲ့ဒါလေအာမတ္တအာမတ္တမတည်သောနိဗ္ဗာန်နဲ့မတည်ဘူးဆိုရင်ယုံနာနှစ်ပါးမှမရှိရင်မတည်ဘူးလို့ဘာပြောကြလူသေးဘူးမလိုပါဘူးဆရာလူလေးလားမလိုပါဘူးကြာဒါအမတ္တရုပ်ကိုယ်ကရုပ်အမတ္တနာမ်ကလည်းနာမ်အမတ္တမသေးတဲ့ရုပ်မသေးတဲ့နာမ်ရှိလို့တရားမသေးဘူးခေါ်တာခဏိကမရဏဥပ္ပဆွန်ပင်ဆွန်အနေအချင်းနဲ့သေစရာအကြောင်းရှိရှိဘူးတဲ့ဥပ္ပဆွန်ပင်ဆွန်မရှိဘူးတဲ့ဒါကြောင့်တို့ဗြဟ္မနိမိမရဏသုတ်လည်းပဲအနန္တံလို့နိဗ္ဗာန်ရဲ့ပရိယေတဲ့အနန္တနိဗ္ဗာန်အနန္တအဆုံးမရှိသောနိဗ္ဗာန်နိဗ္ဗာန်ပရိယေထုတ်တာရတဲ့အဲ့ဒီအနန္တဆိုတဲ့တရားမဟုတ်အနန္တံတိဥပါဒဝေယအန္တဝုရိတတအနန္တနာမအနန္တံတိအနန္တဟူဒီကဝါအဆုံးမရှိသောနိဗ္ဗာန်ဟူဒီကဥပါဒဝေယအန္တဝုရိတတဥပါဒကဥပဆွန်ဝေယကပင်ဆွန်ဝုရိတတကလုံးဝပင်စိတ်ဥပါဒဝေယအန္တဝုရိတတဥပဆွန်ပင်ဆွန်မှာလုံးဝကိစ္စိတ်ကြီးအဖြစ်ကြောင့်အနန္တနာမအနန္တကြီးတဲ့ဟုတ်လားမှန်ပါတယ်ဆရာဥပ္ပဆံဘယ်လိုရှိသေးသလားမရှိပါဘူးမရှိသေးအောင်လားမသိနိုင်ပါဘူးဟေးမသိဘူးခဏိကမရဏသိခြင်းမရှိလို့ရှိရင်သမှုရိမရဏကိုရှိပါအောင်လားမရှိနိုင်ပါဘူးဟိုကြတော့သမှုရိလည်းမရှိပါဘူးကွာနော်မှန်ပါတယ်ဆရာဒါနိဗ္ဗာန်ကရှိကျူးလို့မကုံတော့အစိတ်တရားကုံနေပြည့်စုံတယ်တဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာဟေးအဲ့ဒီအမတ္တအနေမတည်ဘူးဆိုတဲ့အနေသဘောလေးမတည်ရဆိုတဲ့အနေသဘောလေးအမတ္တတ္တနဲ့၄နံပါတ်
နေဒရဏတအနေကေဝိရကတအနေကေအသင်္ကတတအနေကေအမတတအနေကေနေဒရဏတအနေကဝိသုမမကျွချင်းလို့ချင်းဝိရကတအနေကဒုက္ခကတိမကိစ္စချင်းအသင်္ကတတကကာစိတ်ဥရအာရတိတို့အကြောင်းတရား၄ပါးနဲ့ပြုပြင်စီရင်ရမရှိချင်းအမတတကမသိချင်းနော်မမရဆာအဲ့ဒီမှာမသိချင်းဆိုတဲ့အတိတ်ပဲရချာလေးအထောက်တတ်တကပြဒီကြလဲမှတ်ကြတို့ရှင်သာတိပုတ္တရာအလောင်းနဲ့ရှင်မောကလာအလောင်းနော်မှန်ပါတယ်ဆရာသူတို့ကတော့ပါရမီချင်းကျက်ပြီးအချိန်ရှိကြပြစ္စနာပုရိသခေါ်တယ်တို့ဖျားလက်တက်တော့ပုံနာရွာကြီးအိမ်ကြီးငှားကြီးကိုလိတရွာတဲ့တေရွာကလည်းအိမ်ကြီးငှားကြီးတဲ့ပုံနာရွာကြီးဥပဒိတရွာတဲ့ရွာကြီးနေပါအဲ့ဒီရွာကြီးနေရာမှာတစ်ခေးရွာခေါ်တယ်ဒါတော့ဥပဒိတရွာလည်းပဲရှင်သာတိပုတ္တရာအလောင်းဥပတိတ္တပုံနာကောလိတရွာကြီးလည်းပဲရှင်မောကလာအလောင်းကောလိတပုံနာတစ်ထေသားတွေပေါ့နော်မှန်ပါလေဆရာစီးစီဘယ်လောက်ကြီးမှလဲဆိုမပြောနဲ့သူတို့ချင်းကလည်းပဲအမနာခင်မင်းရင်းတိတယ်ဘယ်လောက်ချမ်းသာတယ်လဲဆိုလည်းမပြောနဲ့တဲ့တခုပြောလိုက်အောင်ပဲချမ်းသာပုံကတော့ဥပတိတ္တတစ်ထေသားနဲ့ကောလိတတစ်ထေသားနှစ်ယောက်ဒီသဘင်ကစားရအောင်ထွက်တော်မူတဲ့အခါကျတော့ရွှေထန်းစင်တယ်ကွနော်မှန်ပါလားဆရာရွှေထန်းစင်တယ်အဲ့ဒါသူတို့သာရွှေထန်းစင်ပြီးတော့အသေးသေးထွက်တော်ဟုတ်ပါဘူးရံရွေတော်900ပါပြီဥပဒိတ်တတိသားလည်းသူနဲ့တက်တူရွယ်မြတ်ဆိုတော့ရံရွေတော်လူရွယ်တော်ပေါင်း900ကောလိတတတိသားလည်းဒီလိုပဲသူနဲ့တက်တူရွယ်မြတ်ရံရွေတော်တတိသားပေါင်း900နော်မှန်ပါလားဆရာအဲ့သူ့အချံရနေတယ်အဲသူတို့ကလည်းပဲရွှေထန်းစင်အသေးသေးနဲ့ဆိုင်ရပြီးလိုက်ကြတယ်နော်မှန်ပါလေဆရာဆန်းတော်ဘူးလားဆန်းတော်ပါလေအဲ့ဒါရေစားထွက်တာတဲ့ရေကျိုးဆင့်တာတဲ့နော်မှန်ပါလေဆရာဥပတိတ်တတိသာရှိတယ်လည်းပဲရံရွေတော်ပေါင်း900သူလိုပဲရွှေထန်းစင်တွေအသေးသေးနဲ့ခေါလိတတိသာရှိလည်းပဲသူလိုပဲရွှေထန်းစင်တွေရံရွေတော်ပေါင်း900ဘယ်လောက်ချမ်းသာအဲ့ဒါသူတို့ကထူထောင်ပေးထားတာဘွားရလာတဲ့အခါမှာသူတို့ကုံကိုမြင့်တင်စေခြင်းအကျိုးငါသူတို့ကုံကိုတင့်တယ်ဖွယ်ရစေခြင်းအကျိုးငါနောက်လိုက်နောက်ပါအချံရံကိုသူတို့နဲ့တန်းပြင်ထားရွှေထန်းစင်လေနောက်မှန်ပါလေဆရာသူတို့လိုရွှေထန်းစင်နဲ့အမလီရွှေထန်းစင်နေနဲ့ရွှေထန်းစင်900ချံရပြီးတော့လူရောသားလူရောသားတွေလိုက်ပါသွားတဲ့ကောလိတသထေသားရဲ့ဥပဒိတသထေသားရဲ့ဆိုတော့ဂုံကသိမြင်ပေါ့လားမြင်တော့ပါလေဆရာအဲ့ဒါရှိကတကယ်ပညာရှိလူတော်ကြီးတွေနော်ရှင်သာတိပုတ္တရာအလောင်းတို့ရှင်မောကလာအလောင်းတို့ပညာတက်စီလည်းအင်မတန်ကြီးမားပေတယ်ပိစိမဘုရားပုဂ္ဂိုလ်လည်းဖြစ်တယ်သူတို့လုပ်လိုက်ရင်ဟုတ်တိုင်းလုပ်တယ်မဟုတ်တာဘယ်တော့လုပ်တို့ကုခိနေမြတ်ပြိတ်กว่าနော်မှန်ပါလေဆရာဟမ်အဲဒီဥပဒိတာတို့ကောလိတာတို့တော့ခန့်နိုင်စကားပြောတော့တော်တော်လေးစနဲ့ပေါက်နဲ့ရှိရင်ပဲအေးပေါင်းတော့နောက်ကတပည့်တယောက်ခေါ်ဟမ်နော်မှန်ပါလေဆရာနောက်ကတပည့်တယောက်ခေါ်တော့ခတ်ဆုပ်ဆုပ်ခေါ်သွားသိပြီတတ်တယ်ရဝခန့်လို့သိကြော်တာပုံခတ်ဆုပ်သူခေါ်သွားဒါမှသူထင်ပေါ်မှာဟုတ်ကွာဒီလိုလာတယ်မဟုတ်လားမှန်ပါလေဆရာသဘောချင်းတခြားကြီးချင်းနောက်ကခတ်ဆုပ်သူဆိုတော့ तू လည်းဘာဟုတ်ဘာဝဟုတ်အောင်လုပ်လို့ तू လည်းဆုပ်တုပ်ဖြစ်မပေါ့လားဟာဖြစ်သွားပါလေဆရာနောက်ကဟုတ်ရင် तू အလိုလိုဟုတ်မှာမဟုတ်လားမှန်ပါလေဆရာအဲ့ဒါဟုတ်ကတိသားတွေကတကယ်ပညာရှိအစ်တေတိသီမာကူကရဟန္တာလောင်းကြီးဆိုတော့ပညာမျက်စိကတကယ်ရှိတော့ဝေဘာမုံတဲကောင်းဟုတ်ကွာနော်မှန်ပါလေဆရာငါခြံရံနဲ့လူရောသား900နဲ့ငါလိုရွှေထန်းစင်နဲ့လိုက်ခဲ့ကြကောင်းပြီလားကွာကောင်းပါလေတက္ကန်နဲ့တက္ကန်နဲ့အဲ့ဒါသူ့ကုံဘလို့မြင့်သွားစေသေးချာကြီးအဲ့ဒီလိုဟိုးအခုခေတ်တော့ဒီလိုဟုတ်ပါဘူးသဘောညာတခြားကြီးရှိနော်မှန်ပါလေဆရာဒီတော့တို့တော့ချမ်းသာတဲ့ဥပဒေသနဲ့ခေါ်လိုက်ကြရာကြီးပြေကြီးနဲ့နှစ်စင်ပြတို့ဒီခုခေတ်လိုပေါ့ကွာပျော်ဝဲရှင်ပွဲပေါ့လက်ကပွဲတွေအမျိုးရှိတစ်နှစ်တစ်ချိန်တစ်နှစ်တစ်ချိန်နော်မှန်ပါလေဆရာတောက်သိပ်ပွဲခေါ်တောက်ထိပ်ပွဲရှိရတော့ဘုရားကိုယ်လည်းရှိရမပြွားဘူးကဘုရားသက်တည်းတင်ရှားရှိတဲ့အခါဆိုတော့ဘုရားကိုယ်လည်းလှုပ်ကြမလို့ပဲဟုတ်ကနော်မှန်ပါလေဆရာဘုရားသက်တော်တင်ရှားရှိတော့ကတော့ဘုရားကိုယ်တော်များသွားပြီးတော့ရှင်မိပါမှာလက်ဆွဲပြီးတော့တရားတော်နာကြတာပူကြပြောကြပြန်လာကြတာဘုရားကိုယ်လည်းပြီးကြပြီလှုပ်ကြပြီအခုတော့တို့ဘုရားရဲ့ပြိဋိဘာစံပြီးတဲ့နောက်ပိုင်းကျတော့ဇေဒီလေးပါးထားခဲ့တဲ့အဲ့အခုဥဒိသဇေဒီတို့ဓမ္မဇေဒီတို့ဆိုကြပါစို့ခုဓာတုဇေရီတို့ဇေရီပထိုးတွေတဲပြီးတော့အဲ့ဒါဘုရားဝဲဆိုပြီးတော့ကျင်းပါကြတယ်အလေးတားကြီး
ီတော့ပိုးတွေကများကိုတို့ကပွဲမရှိဘူးဒီတော့ဒါလေးကလည်းဒီတော့ပြည်ပြည်ပြည်သားတွေစိတ်ကြည်လင်ရှင်လန်းစေခြင်းအကျိုးငါရမာရေးဖြစ်စေခြင်းအကျိုးငါဆိုပြီးတော့နက်ကပွဲတွင်တောင်ထိပ်ပွဲတွင်ဆိုတော့အငဲစင်တောင်ထိပ်ပွဲခင်းပြီးတယ်ကြောက်မို့လားနော်မှန်ပါတယ်ဆရာအဲ့ဒီကြာတော့မှအလှပြင်ကြတာဟူကွာဒီကြာတာမှကြာကြာနာနာဖြီလိန်ဝိဇာဆင်းရင်ပြီးတော့တွားကြလာကြပြောကြပါကြအဲ့ဒီနက်ကပွဲတမင်းကြီးကိုဒီတင်ငယ်ချင်းတယောက်ကဥပတိတနဲ့ကောလိကသထေတံတယောက်ကနောက်ကအချံရံနဲ့အမြဲတစေနေရာထိုင်ခင်းနဲ့ယူပြီးတော့ပြုံရရပန်းနေရအောင်ဒီတော့ဘဲကြတော့မပြောဘူးတယောက်ကဲတယောက်ကြည့်နောက်လဲနောက်ပါလေပြောလို့ပါလို့ပေါ့သူတို့တယောက်ကတော့မပြောဘူးပြုံးဖို့ရှင်ဖို့တော့မရဥပတိတစီတယ်ဘယ်လိုဖြစ်လှုပ်လို့ကြောက်ရတယ်နက်ကပွဲတမင်းကြီးတွားလာတယ်လူတွေကြည့်တော့တံဝေကဖြစ်ထိတ်လည်းဖြစ်ဒီသားလူတွေကိုမြားလိုက်တာတောက်တော့လဲလို့ကြွားလိုက်လာလိုက်ကြိုးလိုက်ပါလိုက်မောလိုက်ကြွားလိုက်တွေ့လိုက်ပါလိုက်စားလိုက်ဝက်လိုက်နေလိုက်ကြတာတဲ့ဟောဒီလူတွေငါသေးချာတွေးကြည့်နောက်နှစ်ပေါက်တရာကျန်တယောက်မှရှာရဟုတ်ဟုတ်ကဲ့လားမှန်ပါတယ်ဆရာကြားပါဦးလားမရနိုင်ပါဘူးဘာဖြစ်လို့သေးကုန်မှာဘူးရေးသေးကုန်မှာဘူးတရာဆိုတော့အလုံးစုံပိုင်ကြတယ်မဟုတ်လားမှန်ပါတယ်ဆရာတရာလည်းကြိုးကုတ်ကူပါသေးတာပါပါဦးဆရာเนี่ยป้องเตียจันดีดูดิเตียมาตื้อมาหมอบดูเนี่ยตีชิ้นตะโพเตียเตจอกจักก้องมาล่ะนี่กูมาเว้ยตะติตองอีกก็ไถ่ละเนี่ยพี่เนาะมาๆแล้วจ้ะตีรอบมาตีรอบมาตีกูญามาหาแล้วดูดูแล้วดูดูเนี่ยเนี่ยลูกนี่มาเนี่ยตึกยั่วเนี่ยรอบบ้านรอบนี่ป้องเตียจักเลยสิช้ายามพุ๊ตีรอบมาเว้ยสิทธิ์แค่ตารุก็ผิดไปแล้วเปียวชวนสิทธิ์แน่ๆเลยมาไม่ใช่สิทธิ์ညနေသေးနဲ့ညနေအိုးနဲ့ဒီလိုနေတော့ကောတိယတတိသားကအကဲကြီးတယောက်ကဲတယောက်ကြီးငါတကယ်ရင်ဒီကခါရဲနဲ့မတူဘူးဒီဘုံထိုင်မှုကခါရဲနဲ့မတူဘူးကျဲပိတ်ကရှိအင်းဒီရှိအတွေ့တော့တော်တော်နဲ့ဟာတည်ရုံးကိုရှင်ပေါ်တော့မရဘူးအကြောင်းပြောငါပေးကြည့်ဒါတဲ့ကောလိကြလည်းသူစဉ်းစားတဲ့အချိန်စဉ်းစားတာနော်မှန်ပါရဲ့ဆရာဥပတိတ်တာကသူလှမ်းပြီးတော့ဒီလိုပြောရတယ်သူကလည်းဒီစဉ်းစားမှုပေါ်ဒီလိုရတဲ့တိတာဘူးကဖြစ်ပြောကြပါကြမောကြကြွားကြတူကြပါကြစားကြဝတ်ကြခီးကြလိမ့်ကြဒဲကြတာဒီလူတွေအကုန်လုံးတပြုံလုံးနောက်နှစ်ပေါင်းတရာကျန်တယောက်မှရှားရမဟုတ်ငါကစားပြီးတော့ဒူးဒူးပဲပြေးကြပါပဲလို့သိချင်းသဘောတရားနဲ့တဲကြောက်ကြကောင်းပါလားရှောင်ကွင်းလို့လည်းမရငင်းလို့လည်းမရဘယ်လိုလုပ်လို့မှမရဖြစ်လာပြီးတော့မှာပဲဒီတော့လှမ်းမိတယ်တကယ်ချင်းခရိုင်ခရိုင်ပွဲတွေတော့ပျော်ပျော်ရွှင်ရွှင်ကြီးမောမောနဲ့နေရတဲ့ညရဲတဲ့ကုပွဲတပင်လာပြီးတော့မင်းနိုင်ငံနဲ့လာပြီးတော့ပြောအပေါင်းသူလာပြီးတော့အခုတော့တကယ်ကြီးမျက်နှာကြည့်ရတာကွယ်ပြောချင်းပါချင်းတဲ့စီလည်းရှိရမကြည့်ပါဘူးဘယ်လိုအတွေ့အများနဲ့နေပါလိမ့်ဘယ်တွေ့တဲ့စတဲ့အကြောင်းညာငါသိကြသေးလို့ဒါလို့တောင်းမှတော့ဥပတိတ္တရှင်သာရိပုတ္တရာလောက်ကပြန်ပြောငါတော့ပြောချင်းစိတ်ကူမရှိပါဘူးကွာတဲ့ဒီရောက်လာခါတိုင်းနဲ့မတူငါသတိတောင်ကဖြစ်ဘယ်လိုဖြစ်တုံးဖြစ်ကြတော့မပြောနိုင်ဘူးအခုလှုပ်လို့ရတယ်ဒုမြေကျောက်ချင်းပြောပါသွားလားမောကျွာစတော့နေရတယ်လူရဘာမှမမသိကြဘူးကနောက်နှစ်ပေါင်းတရာကြာလို့ချင်းဒီလူတွေလုံးဝကြာရမဟုတ်သိကူကြမှာပဲတေချင်းသဘောတရားကြောင်ကွင်းလို့မရနိုင်ဘူးအမှန်တန်ကြောက်ရအောင်ငါအဲ့ဒါကြီးမြင်ပြီးတော့တော်တော်ထိတ်လန့်เออตะไงจีนเนี่ยแต่งาก็เลยจูดินพี่တော့ไม่เปาะกินเนี่ยงาเลยจูมินนี่ล่ะเว้ยตีรอดมาเว้ยตีรอดมาเว้ยตีจ่ารอดมาช่องกวนโหลไม่ยะยิ้นโหลไม่ยะหุบจะตีด้วยเนาะซิ้นย่ารอดมาเว้ยลูกงาเลยจูเว้ยตาลุก็ผิดลูกไถ่ล่ะพี่တော့งาเลยเปาะชื่อได้ไม่ใช่หรอกตะไงจีนอ่ะถ้าพี่กวยโตจูลุกจ่าแค่แหละลูกตีได้เตียชื่อนี่รู้ชื่อเนี่ยไม่ตีได้เตียก็ชื่อมาတနည်းသေးတဲ့ဘုံရဲလို့ရှိနေမသေးတဲ့ဘုံတို့ရှိပါပဲအတူရှိအရှိရှိတဲ့အမောင်းရှိအလင်းရှိတဲ့အပူရှိအေးရှိဒါရှိနေရမို့လားပဋိပက္ခအာတကယ်ချင်းရှိရပါကွာလောကကြီးဒါရှိရမှာပဲပဋိပက္ခဆန့်ကျင်ပဲကြည့်လို့ရှိရမှာအပူနဲ့အေးအပေါင်းနဲ့အလင်းအတူနဲ့အရှိအဖြူနဲ့အမဲရှိရမှာပေါ့ကာယရှိလို့ချင်းတကယ်ချင်းဘယ်နဲ့ကနဲ့ဂတိကောထားပြီးတော့တွားကြသူရဲ့မသေးတဲ့နေရာမသေးတဲ့တရားရှာကြသူဟုတ်ကြရှိရမယ်ကြည့်ကွာကျွတ်တောင်းဝင်မဲ့ပုဂ္ဂိုလ်များကြတော့ပစ္စည်းပါဘူးကခေါ်နောက်ဆုံးဘဝတဲ့သူတို့မှာနော်မှန်ပါတယ်ဆရာပါရမီကနှစ်သိန်းချင်းနဲ့ကဘာတသိန်းကြီးဖြည့်ပြီးပြီတဲ့
လက်ရရလက်ဝဲရခဲ့ရတော့ဒီဘဝညာနာဖြစ်ပြီးတော့ပြိတ္တိမှာစမ်းတဲ့ပုဂ္ဂိုလ်ခေါ်ဒါပြိတ္တိမှာသူကနောက်ဆုံးဘဝဒီဘဝတည်းဟိုဘဝသွားပြီးတော့ပြိတ္တိနေကြအကြောင်းရှိခေါ်အဲ့လိုပိုင်မီချင်းချက်ပြီးသားနှစ်စိတ်လက်စိတ်ဆိုတဲ့ပုဂ္ဂိုလ်များကြတော့ဘသူမှမဆုံးပါဘူးတဲ့ဘလူးမှမညွန်ကြပါဘူးသူတို့ပါရမီဓာတ်ကရင့်တန်တဲ့ပုဂ္ဂိုလ်ညံ့သူကအလိုလိုနှိုးစော်တိုက်တွန်းလာဟုတ်ကလားမှန်ပါတယ်ဆရာဒီကံကွယ်သူတို့စီးရင်ကြီးငါစောစောကပြောတဲ့နမူနာတစ်ခုတော့ပြပါတယ်ဘယ်လောက်ကြီးတဲ့စီးရင်လဲနော်မှန်ပါတယ်ဆရာအဲ့ဒီစီးရင်ကြီးတွေနဲ့တကွစီးရင်အချွေရင်သင်းပင်ပြီးအကုန်လုံးတပြုံလို့တွေးပေါ်လို့မငှက်တာချင်းမရှိဘူးဩတယောက်သားစွန့်ပါပြီးထွက်လာကြမသေးတဲ့နေရာမသေးတဲ့တရားဆရာကြဆိုရဲဟုတ်ကြရှိပါပဲရှင်တော်သေလိကာပညာရှိအစ်စ်ကြီးတွေယူဆတဲ့အနုမာနညာခေါ်တဲ့သေခြင်းသဘောတရားရှိရင်မသေးတဲ့တရားရှိရမယ်ဟုတ်ကလားမှန်ပါတယ်ဆရာတွေးဖို့တွေးဖို့သေတာကြီးသေတဲ့ဘုံရှိလို့ရှိရင်မသေးတဲ့ဘုံရှိရမယ်သေတဲ့သဘောတရားရှိမသေးတဲ့သဘောတရားရှိရမယ်ဖြစ်ရမယ်အဲ့ဒါတငယ်ချင်းယောက်ဂတိကဝထားပြီးတော့ထွက်လာကြပရပိုက်ဝတ်ဝတ်ยะเตยหะอตวนปอกเวผายซุเดอวิปาวะวะปิรอเตยาจาถั่วละตรุนอกกะบาบาละเลยซุรอตรุวะมะคว่เนมะควายะเหบ้องจี้บอซุเดตังเกจิงอพอรีปาละเตยอกโก250ปาละอาโธทะคินอะชินโธมเปยซุเตงกะตรุตวาลุชินโธละบาลุณีเลยโตตรุอินันตัมมุชิเดอพอมะปะญะเปซุเดซีริงจองเยเสซွန်เมดาโตบามะซွန်เนยะกิเยเสซွန်หลุปิรอถั่วจะเดเนาะมะมาเดซะပါဠိပြည့်တဲ့ပုဂ္ဂိုလ်များပါဠိကနှိုးစော်တိုက်တွန်းလာတော့ဘယ်လောက်များအံ့ဩစရာကောင်းကြလဲတို့လိုတော့ကြီးမားတဲ့စီးစိမ်ကြီးများဒုဗောက်လိုမှခင်တွဲမှုမရှိဘဲနဲ့ရဲစစစွန့်ခွာလာပုံဒီပေတာကြီးဒါနဲ့အပြည့်ကြီးကလှဲ့ကပတ်ခံတဲ့မတိရရားရှာလိုက်ကြတာလေမတိရရားရှာတော့ရောက်ရအရမှာမတိရရားပြမယ်ဆရာမတူသူတို့တပည့်ခံကြလူမရှိဘူးသူတို့ကလည်းပဲတက်လိုက်တဲ့အသိဉာဏ်တက်လိုက်တဲ့ပညာဆိုတော့ပြောကြအောင်ပြီပုံသားမျိုးဆိုတော့ဗေဒင်သုံးပုံနဲ့ဝဲ့ခွဲလို့ဒီမှာဒီမှာလဲအမျိုးမျိုးသောပြဿနာကိုလည်းရုပ်တရားရှောင်နေခါပြည့်ကျေဝန်းဆိုဖြေရှင်းနေတဲ့အသိဉာဏ်တွေလည်းပါထားတော့ရောက်လာရင်သူတို့ကကြီးဆရာဖြစ်လာခဲ့နော်မှန်ပါတယ်ကြာတနေ့ကျတော့တို့သိသိတဲ့ခွန်ကြီးဘောကသိသိနဲ့တော့ဒီသိသိဆရာကြီးကြံရောက်ဧကန်ရဲ့ဒီဆရာကြီးတော်ပြန်တပည့်ကြံနေအချွေရံလည်းများတယ်မပေတရားတော့သူ့ရှိမှာပဲဒီဆရာကြီးကစီကကြဆိုဆရာကြီးတောင်ဝင်စီကစီကတော့သိသိဆရာဆိုတာလည်းသာသနာပါဘုရားမပွင့်ခင်တဲ့သူ့ကိုသူဘုရားလို့သမုတ်နေတဲ့ပုဂ္ဂိုလ်ဟောက်တာမှမဟုတ်ပဲအတ္တနောမဒီကိုဒီနဲ့ကိုလျှောက်တော့တရားလို့ဟောနေပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တန်ရောက်တဲ့အခါကျတော့မင်းတို့ပါရှာကြတော့တပည့်တော်တို့တော့မပေတရားလိုက်ကြပါလေဗျာအရှင်ဘုရားနေပြီးခံလို့ရှိရင်ဖြင့်အပြေလွတ်တဲ့အပြေကျွတ်တဲ့တရားသူတရားပြန်ပြန်ကြရမလားလို့စီးကပ်ပါတယ်လေအေးဒါမျိုးကောင်းပြီမင်းတို့ငါတန်တစ်ပည့်ခံပြီးတော့နေကြပြီတော့ခိုင်းလိုက်နှစ်ယောက်ပေါင်းလိုက်တော့ဥပတိတ်တက250ပရိသတ်ကောလိတက250ပေါင်းလိုက်တော့900ဦးပါနော်မှန်ပါလားဆရာပရိသတ်900သိသိဆရာမှငကူရှင်းစွဲက250ရှိပရိသတ်ပေါင်းရပါလားကိုနေရ90ဟော950ပရိသတ်ကြီးနှစ်ဆတိုးတူပဲနော်မှန်ပါတယ်ဆရာသိသိဆရာကပူပြီးတော့အားရှိငါတော့လက်လက်ပကတိပုံမယ်တကူကြီးုံမယ်နာမည်ကြီးုံမယ်ငါပရိသတ်မျိုးနဲ့ဖရာရာဂျုံအင်နာရှားတယ်လို့ဖြစ်လာနော်မှန်ပါတယ်ဆရာအဲ့တော့နဲ့ဈိကပြီးနေတော့ပရပိုက်တင်တည်လိုက်ကြတာလို့တို့ဖရာလည်းပွန့်တော်ပူဇော်ရှိပြီးသိမကြတာလေးပြောရာဂျုံပြင်ဝီလူဝင်ကြောင်းလက်ခံပြီးတော့မြတ်စွာဘုရားကိုယ်တော်ကတရင်သုံးတော်ပူဇော်အဲ့ဒီမှာပေးဆွဲဦးငါဦးတွေကရှင်အသတိမထေရဲပါလာပြီးတော့ဒီနေရာမှာ3ရက်လောက်သူတို့တရားဆွေးနွေးလိုက်ရင်ပဲသိသိဆရာရဲ့တရားတော်အကြောင်းသိနော်မှန်ပါတယ်ဆရာအာလက်ဆက်သက်တဲ့သိသိဆရာရဲ့တရားကဒါပဲဦးရှေ့လည်းပဲတမ်းမရှိတော့ဒီဆရာတန်စီကံနေလို့ဖြင့်တို့မသေးတရားတော့ရမှာမဟုတ်ဘူးတဲ့သူနည်းကလည်းဒါပဲရှိရဲ့ဒီတိုင်းနေလို့မတော်ဘူးငါတရားချအောင်ပါပဲအဓိကဝတ်ထားတယ်အေးငါတော့တရားသွားရှာအောင်ပဲမသေးတရားတို့သိသိဆရာဖြီးကန်နေလို့တော့ဒါလောက်နေတော့မသေးတရားတွေ့မှာမဟုတ်သန္တရာထောက်ကတရားလည်းရမှာမဟုတ်သန္တရာဟုတ်ကလည်းကျွတ်မှာမဟုတ်ဘူးငါတို့အလိုရှိရသောအမတခေါ်တတ်တဲ့နိဗ္ဗာန်လည်းရောက်မှာမဟုတ်ဘူး
ငါတရားရှာအောင်မယ်သူတွေကြွပြင်ကငါတို့မရောက်တဲ့နေရာအကျယ်ကြီးရှိသေးတယ်တဏှာမလို့တဏှာတွေ့မှာပဲငါတရားရှာသွားမလို့ဥပတိတ္တရှင်သာတိပုတ္တရာအလောင်းဥပတိတ္တကပြောတော့ရမောက္ခလာအလောင်းကောလိကတထေသာမှာလိုက်တဲ့ငါရှင်အကေတန်ဒီငါရှင်များတရားရှာထွက်လို့တရားဒီနဲ့ရလို့ရှိရင်ငါလူတွေပြန်ပြီးတော့တဆင့်အကြောင်းကြားပါကိုယ်ကလည်းတရားသူရရုံမှလို့ရှိရင်ပြန်အကြောင်းကြပါလို့ဂတိကဝတ်ထားပြီးတော့ဥပတိတ္တသွားဥပတိတ္တကတရားချထွက်သွားတော့ယာဂျူဤတွင်ဝင်လိုက်ရင်ပဲရှင်အဋ္ဌိကူရောမြတ်ကဆုံးကထွက်ဝေါ်လေယဟန္တာဖြစ်စာဟုတ်ပါနော်မမလည်းဆက်ယဟန္တာဖြစ်စာရှင်အဋ္ဌိကူရောမြတ်ဆုံးကဝင်လာတာနဲ့သူနဲ့ပြည့်ပြည့်မှသွားပြီမလားမကန်းကရှင်အဘိဓိမြင်လိုက်ပဲဟိုကယဟန္တာဆိုတော့ကိလေသာအာလောတရားကုန်ခန်းပြီးတဲ့ယဟန္တာဆိုတော့ဥရိယုတ်ကသမဏကြီးလင်းသင်ရှင်းတကူကနော်မှန်ပါတယ်ဆရာပြီးတော့အိန္ဒြိယနာဝရသီလစက်ကုံကလေးသောတိန္ဒြိခန္ဒိန္ဒြိဇီဝိန္ဒြိကာယိန္ဒြိမနိန္ဒြိအိန္ဒြိ၆ပါးလည်းထိမ့်သိပြီးတော့ကိုယ်တော်ပြကြွားပြီးတော့လာတာမြင်တော့ဒီဥပတိတ္တကမြင်တယ်မြင်ခြင်းနဲ့သိဒီဘုရားတော်တော်ထူးတယ်ဒီပဏိကျဲကြည့်တော့လေတဲ့သင်ရှင်းကြည်လင်းတယ်အသွေးသားကြည့်ကြတယ်အမနာထူးကျယ်လူအိန္ဒြေကြည့်ကြတယ်အမနာတည်ငြိမ့်တဲ့အိန္ဒြေဆောင်းလို့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ပြပဲဘယ်ပုဂ္ဂိုလ်ရဲ့တပြည့်တမားမှလေးဘယ်ပုဂ္ဂိုလ်များဆရာတင်ပြီးတော့ယဟန်ဖြစ်ပါလေသူ့ချင်းကပြီးတော့သူ့လေ့လာတဲ့တရားငါမေးရရင်ကောင်းပါပဲလေဒါပေမဲ့လေဆုံးကဝန်နေတာငါအလိုက်မသိရုပ်တည့်သွားပြီလို့တော်မှာမဟုတ်ဘူးသူ့စီကပညာလိုချင်လို့ရှိရင်သူ့ပရိက္ခာငါပြုတ်ရပြီလေသူ့အလုပ်ရွေးခါပေါ့ကနော်မှန်ပါလားဆရာဒါလေဒါပြီးတဲ့သူဆွမ်းကဝင်တော့ကိုငါရုပ်ချက်ပေးလို့မတော်ဘူးသူ့နောက်ကမရောမလဲမလှမကငါလိုက်မှာသူဆွမ်းမှာပြည့်စုံလို့ဆွမ်းမှာတုံးတောင်ပြီးတဲ့အခါဖုံးပေးပြီးတဲ့အခါမှာငါအလိုရှိတဲ့ပညာငါရှိတော့ဖလဲယူမဲ့ဆိုပြီးတော့နောက်ကပထမကလေခတ်ခေါ်ခေါ်ပြီးလိုက်ရှင်အဋ္ဌရှိကိုရောမြတ်ကလည်းပဲဆွမ်းမှာခန်းလို့တန်လောက်တဲ့အခြေကျတော့ပြန်လှည့်လာတော့နောက်ကနေမယောင်မလဲနဲ့လိုက်တခုတော့တန့်ရှင်းတဲ့ဈေးရကြတဲ့ကရှင်အာဇီရဲ့ဈေးရပေါ်တဲ့ဩဒီကူတော်ကဒီမှာဆွန်ဖုံးပေးပါပဲဘူးလို့သူကသိပြီးတော့ဈေးရပေါ်ပြတက်တက်ပြီးတော့သူတို့ပရပညာဆောင်နဲ့ပြင်ကြထိုင်ကြလေးပေါ့သူ့ပါတဲ့ပြင်ကြကလေးပါလေးနေရာပါခင်းဖုံးပေးပါလေးလှည့်ပြပြီးတော့နေရာပါပြင်ပြပေးရှင်အာဇီရဲ့သူခဲနဲ့ပြင်ကြကလေးပေါ်ထိုင်ပြီးတော့မှသူကလည်းရေကြီးရယူပြီးတော့ရေပန်းငဲ့ပြူပေးရှင်အဋ္ဌိရဆွမ်းမှာဖုံးပေးပြီးတော့မှကြောက်ငါရှင်တဲ့ငါရှင်ကြည့်ရတာဓမ္မလန်ကြည်လင်သန့်ရှင်းတဲ့ကျက်တည်မင်္ဂလာနဲ့ပြည့်စုံပါပြီလေတဲ့ကြီးငိမ့်တော့အိန္ဒြေတွေကိုလည်းဆောင်းပါပြီတဲ့ကြီးငိမ့်တဲ့အိန္ဒြေတွေလည်းဆောင်းပါပြီတဲ့ငါရှင်ဘယ်ပုဂ္ဂိုလ်ထံနီးခံပြီးတော့ယဟန်ပြုတယ်ငါရှင်ရဆရာဘလူတို့မေးဘူးကွာနော်မှန်ပါလားဆရာပြီးတော့ရှင်အဋ္ဌိကြီးကပြောငါရှင်နဲ့ငါဆရာကမဟာသလခတ္တိယမင်းမျိုးမှာဖြစ်လာတော့လက်ကျပလာကြီးကမင်းမျိုးအစ်စ်ဖြစ်တဲ့ဂေါရမမြတ်စွာဘုရားကိုရောမြတ်ဖာမငါနိခပြောရဟန်းပြုခဲ့တယ်တဲ့ငါဆရာဂေါရမမြတ်စွာဘုရားကိုရောမြတ်ပဲတဲ့ဒါရင်ကောင်းပါပြီတဲ့တစ်ဆရာကဘယ်လိုဝါဒရှိဘယ်လိုများဟောဘယ်လိုများပြောဘယ်လိုအယူရှိသစ္စာလေးပါဟောသွားဖို့ကြိစားကြည့်ပြီးတော့ရှင်ဟာတိကြီးကစဉ်းစားတယ်ဟောတာပရပိုက်တဲ့ပရပိုက်ဆိုတာသာသနာပြင်ပနေရာတဲ့သာသနာနဲ့ဆန့်ကျင်တဲ့ပုဂ္ဂိုလ်ကြီးတဲ့ဒါတော့ဒီပုဂ္ဂိုလ်ကြီးရုပ်ရည်လွယ်လင့်တကူနဲ့အပြေးပေးလိုက်ရင်လေးစားခြင်းမှလေးစားမယ်သာသနာတော်ကြီးရဲ့ခက်ခဲမှုနည်းနည်းမှုတွေအကြောင်းတော့ပြင်ငါအခြေခံပြီးပြောလိမ့်မှာပဲငါရှင်ငါကသာသနာရောက်စားရှိသေးတယ်သာသနာဝင်စားသာသနာစိတ်ကလည်းငါအငယ်လေးရှိသေးတာတဲ့ငါလည်းလုံးကြီးပတ်ကြီးအကျယ်တူအောင်ဖြင့်ဖွင့်ပြီးတော့မခေါ်နိုင်မပြောနိုင်ဘူးတဲ့သာသနာကလည်းမြတ်စွာဘုရားကိုရောများခေါ်တော်မူတဲ့ဒေသနာလည်းဂံပြီးတဲ့၄ပါးနဲ့ပြည့်စုံတဲ့ဒေသနာတဲ့နဲ့နဲ့ချင်း၄ပါးခက်ခဲချင်း၄ပါးနဲ့ပြည့်စုံတဲ့